ဒီဟောပြောဖြစ်မြောက်အောင်ဝိုင်းဝန်းပြီးတော့ဗမိုးကူညီဆောင်ရတဲ့ပုဂ္ဂိုလ်များနောက်ဒီဟောပြောပွဲမှာလာရောက်ပြီးတော့နားထောင်ကြတဲ့ပုဂ္ဂိုလ်အားလုံးကိုယ်ကြမ်းမှခြင်းစိတ်ကြမ်းမှခြင်းနဲ့ပြည့်စုံကြပါစေဆုတောင်းမြတ်တာပို့ပါလေကိုယ်ရည်လေးတွေလည်းပါတော့ကိုယ်ရည်ဆိုတာသံဃာတော်ဝင်ပါပဲတပည့်တော်ဒူကောင်းကမကောင်းတော့မတ်တမရနိုင်တဲ့အတွက်ဒီလိုထိုင်တာကိုအပြစ်ရှိပါလေအပြစ်မှခွင့်လွတ်ပါလို့ရှိခိုးကြတော့တောင်းပန်ပါလေကိုယ်ရည်လေးတွေလည်းမြင်ရတယ်သီလရှင်လေးတွေလည်းအများကြီးပဲနောက်ကျောင်းသူကျောင်းသားဝတ်စုံတဲ့ကလေးတွေလည်းအများကြီးပဲမိဘတွေနောက်ပြင်ပကစိတ်ဝင်စားလို့နားထောင်တဲ့သူတွေလည်းအများကြီးပါပဲကျွန်တော်ဒီမှာလာခုလိုပြောရတာအများကြီးဝန်တာကုန်ယူပါတယ်လို့ပြောချင်ပါတယ်သူကမြိုင်သီလရှင်စာသင်တတ်ဖြစ်တယ်လို့သီလရှင်ပညာရေးကျောင်းလည်းဖြစ်တယ်ဒီမှာပရဟိတကလေးတွေကိုကုညီပံ့ပိုးတဲ့အကြောင်းလည်းဖြစ်တယ်လို့သိရတယ်ကျွန်တော်ငယ်ငယ်တုန်းကအဲ့လိုပဲမန္တလေးမြို့ကမိဘမဲ့အကြောင်းမှာနေခဲ့ရဘူးလေကြောင့်မလို့ဘဝတူချင်းကိုချင်းစားတယ်ကျွန်တော်နေခဲ့ရတဲ့မိဘမဲ့အကြောင်းကအတော်ဆင်းရဲပါတယ်ဒီဟာကလေးတွေအဲ့လောက်ဆင်းရဲမယ်မထင်ပါဘူးကျွန်တော်နေခဲ့တဲ့မိဘမဲ့အကြောင်းမှာဒီသမင်းစားခဲ့ရဘာနဲ့စားရလို့ဆိုသမင်းကတော့တမန်ပါပဲဟင်းရတော့နေတိုင်းဟင်းနုຫນွေရွက်ဟင်းကျူကျောင်းထဲမှာကလေးတွေကွက်ကိုစိုက်ကြတာပေါ့အဲ့ဒီစိုက်တဲ့ဟင်းနုຫນွေရွက်ကအရွက်ကိုခူးပြီးတော့ဟင်းကျူချက်နေတိုင်းပါနောက်တစ်ခါမကြီးရွက်ဆက်ချင်ဟင်းမကြီးရွက်ဆက်ချင်ဟင်းကလည်းဒီမကြီးရွက်ကြမ်းကြမ်းနေပါပဲအဲ့တော့ကျွန်တော်ကမကြီးရွက်ခူးတဲ့တောင်အများနဲ့ယူရကလေးတွေကသစ်ပင်တက်ကောင်းလို့တော်သားဆိုတော့သစ်ပင်တက်မကြီးရွက်ခူးရလည်းဖြစ်တယ်အဲ့ဒီမကြီးရွက်ကလည်းအနုညွန့်လေးတွေမဟုတ်ပါဘူးတုံတယ်လို့ခူးလိုက်တာပါပဲအဲ့တော့ဒါကိုငရုတ်သီးခွက်ချမ်းနဲ့ဆက်ချင်ချက်လိုက်တာပဲနေတိုင်းစားရတာတော့အဲ့ဒါပါပဲအကောင်းဆုံးကျွန်တော်တို့စားရတဲ့နေ့ကတော့အာလူသီးကိုဒီလိုတုံလေးတွေတုံပြီးတော့ရေကျဲချက်တဲ့နေ့ပါပဲအာလူရေကျဲဟင်းစားရတဲ့နေ့ဆိုရင်အလွန်ပျော်စရာကောင်းတဲ့နေ့ပါပဲအဲ့ဒီအာလူရေကျဲကိုတစ်သက်မမေ့ပါဘူးအခုအိမ်အောင်ကြပြီးတော့မိမကိုချက်ခိုင်းနေအဲ့ဒါကိုလွန်လို့အာလူရေကျဲဟင်းလေးချက်ပေးစမ်းပါမိမချက်ပေးပါမကောင်းပါဘူးဘယ်ကောင်းမလဲသူကပစွန်ကြောက်တွေပါစီတွေနဲ့ကောင်းအောင်ချက်လို့မကောင်းတာဟိုမှာကရေလုံးရုပ်ပဲအဲ့ဒါကြောင့်မလို့ကိုဘာမှစားကြမရှိလို့ငတ်တဲ့ခါကျတော့အဲ့ဒါလေးကကောင်းတာအဲ့ဒါကိုခုကျတော့ပြန်လွမ်းတာငတ်ခဲ့တော့စားခဲ့ရတာလေးကိုပြန်လွမ်းတာဒီမှာရှိတဲ့ကလေးတွေကဆရာတဲ့အများကြီးတာမှာဆရာတို့ကဒီအာလူရဲ့ကျင်းမြန်စားတဲ့နေ့ဆိုလို့ရှိရင်ဟိုတော်တော်နဲ့မစားနိုင်သေးဘူးအဲ့ဒီအာလူတုံးလေးတွေကိုဥချရသေးတာဒါကဘုရားတရားနန္ဒာဒါကအဖေဒါကအမေဟိုဒါကဦးလေးဒါကအဖေကြီးအဲ့ဒီခေါင်းထဲမှာတတိယရတဲ့ကိုလိုက်ဥချထားတာပါပဲပြီးတော့လည်းအဲ့ဒီဥချထားတဲ့ကိုပြန်စားပလိုက်တာပါပဲအဲ့တော့အဲ့ဒီလိုနေခဲ့ရဘူးတော့ဒီလိုကလေးတွေကိုတွေ့ရပြောရတာဝန်တာပါတယ်လို့ပြောချင်ပါတယ်အချိန်ကလေးလဲယူပြီးတော့ပြောမှာပါဒီပြောဖို့ပြထားတဲ့ခေါင်းစဉ်ကအောင်စိတ်ပါပဲဒီเจ้าရာဟာအခွေတွေမှာနားထောင်မှုပြီးသားဖြစ်ကောင်းဖြစ်ပါလိမ့်မယ်ပြောင်းပြီးတော့ပြောခြင်းနဲ့စိတ်ရှိပါလေဒီမှာလည်းခွေတွေပါလေထုတ်မယ်ဆိုရင်ပြောင်းပြီးတော့ပြောချင်ပါလေသို့တော်လည်းပဲဟိုဒီကလေးတွေနဲ့ဒီဟာနဲ့က
ပြောဖို့အသင့်တော်ဆုံးမလို့မပြောင်းတော့ပါဘူးဒါကိုပဲပြောမယ်နောက်လိုအပ်တာကိုပံ့ပိုးပြီးတော့ပြောပါမယ်ဒီလူတစ်ယောက်မှာအောင်စိတ်ရှိဖို့လိုတယ်တို့စင်စင်ရဲရဲနဲ့တိမ်တိမ်ငယ်ငယ်ဖြစ်တဲ့လူတွေမိဘမရှိတဲ့လူတွေအဖေဆုံးအမေဆုံးမရှိတဲ့လူတွေရှင်းရတဲ့လူတွေအဲ့လိုလူတွေဟာအလိုလိုနဲ့စိတ်အားသိမ့်နေနေတတ်တယ်စိတ်အားနှိမ်ကြနေတတ်တယ်ဒါကြောင့်မလို့ညံ့သွားတတ်တယ်ဖြင်းသွားတတ်တယ်နောက်ပြီးတော့အလွန်ရှက်တတ်တဲ့ကလေးတွေချို့ဆိုရင်အလွန်ကြောက်တတ်တဲ့ကလေးတွေဖြစ်သွားတယ်အဲ့ဒါကြီးဟာသိပ်ပြီးတော့အားများသွားလို့ရှိရင်ကလေးတယောက်ကညံ့သွားတတ်တယ်တကယ်တော့ဘယ်သူမှသိနေစရာမရှိဘူးသိနေစရာမရှိဘူးတို့မှာကိုယ်ခန္ဓာခြေလက်မျက်စိကျမ်းမာရေးကောင်းနေတဲ့လူတိုင်းဟာအညွန့်တလူနဲ့ဟိုးထိတ်ကိုရောက်နေတဲ့လူတွေကြီးပါပဲအခုမကြာခင်ကမှကဘာကျော်တစ်သေးကြီးတယောက်ကွယ်လွန်သွားတယ် Apple ကုမ္ပဏီရဲ့တစ်သေးကြီးပါပဲအဲ့ဒီတစ်သေးကြီးကသူ့မိခင်ကဆင်းရဲတော့ဒီယောက်ျားဘက်ကအဖေကသဘောမတူဘူးသဘောမတူတော့ဒီကလေးကရှိနေပြီအဲ့ဒီကလေးကိုမမွေးပဲနဲ့စွန့်လွတ်ပါမယ်ဆိုလို့ရှိရင်လက်ထပ်ဖို့ခွင့်ပြုမယ်အဲ့ဒီကလေးလေးကိုစွန့်လွတ်လိုက်ရပါတယ်အဲ့ဒီကလေးလေးဟာအခုကဘာပေါ်မှာအချမ်းသာဆုံးဒီကွန်ပျူတာ Apple ကုမ္ပဏီကြီးရဲ့ပိုင်ရှင်တစ်သေးဖြစ်သွားတယ်နောက်ဆုံးသူကဒီ iPhone ပေါ့ iPhone ဆိုတာတယ်လီဖုန်းလေးထဲမှာမိပညာမျိုးစုံနဲ့သူကပြည်တွင်နိုင်ခဲ့တဲ့ကဘာကျော်ပုဂ္ဂိုလ်ကြီးဖြစ်သွားတယ်ကြည်စမ်းအစွန့်ပစ်ခံရတဲ့ကလေးအဲ့ဒီစွန့်ပစ်ခံရတဲ့ကလေးကကဘာပေါ်မှာထိတ်ဆုံးရောက်သွားတယ်လူတိုင်းမင်းတို့ထိတ်ဆုံးကိုရောက်နိုင်တယ်ဒါကလေးကိုသိစေချင်တယ်သိနေရင်တော့မင်းနာပြီမျက်နာလေးအဲ့ဒါလေးကိုလည်းပြောချင်ပါလေဒါကပြောဖို့ကောင်းတယ်ကသားတို့သမီးတို့ကိုဥတီပြီးပြောပါမယ်ဆရာလို့ပဲသုံးပြရစီတော့ဆရာကငယ်ငယ်တုန်းကအလွန်သိမ်နေတဲ့စိတ်ရှိခဲ့ပါလေသိမ်နေဆရာလည်းရှိတာကိုဒီဆရာဇာတိရွာကကိုစစ်ငိန်ဆိုတဲ့မြို့ကအနောက်စူးစူးမှာ6မိုင်လောက်ဝေးပါလယ်သမားရွာကလေးပဲတရွာလုံးလယ်သမားတွေကြီးပါပဲဆရာရဲ့အဖေကလည်းလယ်သမားပါပဲအဲ့တော့ကိုယ်ပိုင်လယ်ကလေးရှိတော့ခမင်းနဲ့မှန်စားလို့ရပါတယ်သို့တော့ဆရာ9နှစ်သားမှအဖေကွယ်လွန်ပါလေအဖေကွယ်လွန်တော့အမေက24နှစ်မှမှုဆုံးမှဖြစ်မလုတ်မကင်တဲ့နဲ့လေယာစီးပွားကလေးပြတ်သွားတယ်ဒါနဲ့ဖေကြီးကခေါ်ယူပြီးတော့မွေးစားတယ်ဖေကြီးနဲ့အမေကြီးကမွေးစားတယ်မွေးစားတော့အဖေကြီးကတော့အဲ့ဒီရွာလေးမှာမဆိုးပါဘူးသူကတော့လယ်သမားမဟုတ်ပါဘူးအဲ့ဒီရွာလေးမှာဖေကြီးကမူလာရန်ကျောင်းအုပ်ဆရာကြီးပါပဲသို့သောမူလာရန်ကျောင်းအုပ်ဆိုလို့သူ့မှာလက်ထောက်ဆရာတွေကတော့တယောက်မှမရှိပါဘူးသူတယောက်တည်းအုပ်နေရတဲ့ကျောင်းပါပဲကျောင်းကလေးကလည်းကျင်းချင်းပါပဲဒီတိုင်ရဲ့ဒီရှေ့ပိုင်းလောက်ပဲရှိပါတယ်ခုနမှာကလေး20လောက်တငယ်တန်းလေးပင်မုံကြီးတစ်ချက်ရှိပါတယ်ဒီနားမှာ16ယောက်လောက်တငယ်တန်းကြီးဒီဘက်နားမှာကျတော့ပထမရန်16ယောက်လောက်ဒီနားမှာကျတော့ဒုတိယရန်14ယောက်လောက်ဒီဘက်မှာကျတော့တတိယရန်ကျတော့6ယောက်လောက်ပဲရှိတော့တယ်ဟိုဘက်မှာ4ရန်ကျတော့2ယောက်3ယောက်ပဲရှိတော့တယ်ကြည့်နော်တငယ်ရန်လေးမှာ20ရှိတယ်4ရန်မှာကျတော့2ယောက်လောက်ပဲရှိတော့တယ်တပြေးပြေးနဲ့တန်းကြီးလာတဲ့လူတွေရော့သွားတယ်နည်းသွားတယ်ဘာဖြစ်တာတော့ဆရာတို့ရွာလေသမားတွေကဒုတိယရန်လောက်အောင်လို့သေစာရှင်စာဖတ်တိုင်တော့ပေါ့ကွာကြောင်းထုတ်သွားကြကြွယ်ကြောင်ခိုင်းနွားကြောင်ခိုင်းနေ4ရန်ရောက်ရင်လူကမရှိတော့အဲ့ဒီကြောင်လေးမှလည်းတရမ်းနဲ့ဘာမှကာချတာမရှိပါဘူး
thing money the chat on dying, era, than the time. Thing money so like Mobile, do be a bone go Tarababe. Nasi in Gilepo. The money the chat of era the time. Now the time. The Nanda got Halloween Bayam, Siaga the Outasi. The Payga, you look like our Tangi, a dan alum near. A dan alum of Payga, Chini, Nilu. The girl of Payga, but the man would was Sabian, who later not on me, told them on a cocoa yabi, young boy Charlie. Payga later would be at. Everyone is who your piano CV. Do the other going in the Bancha Miami. Do the other Piami. A Payima Sabianaga, Nene, young boy Chiaraga, Nyamia Babi. Eddie John Lima, Siaga, Johnny Gayade. A cook laro to meet near it. Hamu Beho Maru, Dojome, Elunia. Near. I don't know, I think the voice at who she was there. Palace. I don't know, some neighbor, low one, Mishibabu. But a mason do the assent, Mishibabu. A dandy some neighbor, Gile, Mishibabu. No, I did not Johnny pay. Shadow down a cutting in a pay like that, baby. Oh, some neighbor, be the bow, baby. Johnny, when I catch her of Pajiga. Oh, the one I got on me. The Brima now was sure like the Tanda Dora Baby. The Brima Naga Goni, going away with Wallite, Lera Yogora Baby. The young man in Majava. Pay a job in a Chima Machiara. A Gono on it. Quick and Jara. The Kura Siraboli. May John said that in a Lera Yogama. May I do the other and the Todwino. Do the other and be the mother. Say, Elunine, later Yogwari. Say, later of the nature of Pajiga, later not some word Tia made. Oh, the Lum of Chibu, I some well, the look Tia Manamadi. Some words or a Buba Mamadi. Ari nigga, Sada, baby. Ari, later some were, both say. Go you are go down Chilumia, oh, send a new book, Tetan John with Wabido, Chia made it. Or go down, go below Pia Mamadi, send a new book, Tetan John Wapia Mesuro, oh, so navy. I nigga shadow John, and a later John Naga, Yamia Sasa Babe, Sia Diao Teshiba, that a great ship. So the Paya meant what Pia Mesuro. A page out on it. Go up Chia, go up Chia like Dole, on Guarabia. I nigga, Shadow Joy, later on Jacaro, Yanungi Babe. Who deal Tepsira, deal on the Yanungi on the boat. Say a giant Yanungi Jama Babe. Sing I knew what I done on the Mejijo, to a Naze and lay out winning. Naze on it, lay out Jay, Shadow Jong, me babu. To a lay of Jolly. On Jaya no Mamibabu. Pay the Voja. Nami Mu John said they are me. Mu John saying that Luma got that I'm Shibua. Pay she mele. Chow mines or a guardian. Send a man. Serving a little thing where be a me. Let the Mariga. Mapin and Babu. I don't let the Mabiora. A kuro Gonzeri by the Gombido. Sangerima Menesha, you reach Hannah with that. Hello, Payida Jones has a do me with Sada Sagan. Seven ladies in Webby. To the Yasia, later on the name, Payiga, Penzi, you are Ninza Yari, Laga Mayaro Babu. Hello, two machines with seven ladies in like Shari. We are a nail, Yala, bring a liga, a door over there. Allow me a rooms, every day and if you a cool of Girati, every baila or the Kama Madu Burova. She a bailed as in Loma, a young Taudenia, a young Ledenia, Teniam and Shiva.
Lecca, Meme live. Mema bought Nanji then. We made. Sabodan, the Chomajan go made. Any way will live where be a page at Jesu. Yo did the Shakogrovare. He really will have been Chedave. Palomnian Chedos, Nya Aya when I went at Taka Namare. Painly Nana. Segu and Joram hope again Nanny. Pena Nando. Let I telegoma. What memeli she did. Any what memeli Nanny. Sauya resolution, any what memelia is a my Jojo Babe. Nanu Magoma. Magona do what you do. Nan. Oh, do you alone, Malasabina? Did the Zensi. Say, I have a solution, you are like a lady con Twajija. Oh, Bailing the Bamu. Let I Nelene. Malay on Tame Beetle, seen in a qua. And all who wine Jija. Say, let the bed down look like this. Joara, oh, go your marrow, go Bangling, Polo. Oh, Senate Jara. Through Bainigabia. Later on the Galebu, through Mibaria. Suchabio, where Bera. Raleigh Bay, Hamba Bay. At the day, through Bainia, Neon Sivalusi, the young the Lelene. Sia Bainga, Bayam, Matabaru. Siaro Sendia Dueva. Kaunel, Navina, Neon Sivalu. Padumia Sima, Doka, Maberu. Baby, young man, Matrada. Hello, Bainian not here. Show me. Oh, it's I Shenole, show Nave, show my boy, Pina, oh, Lana, Jan, the Dina Le, Lan Yelama, Jumji Ja, Ponyga, Bay, the Jane Lero, Kare, not the Jane Talero, the Kare, don't Jane Lero, Macajanova, oh, Kayela Tatleo Mabe, New Jana Jama, Gombaum Karome. Any Jarolevia, Twin, Pone, Cato, any Lidiga, Pilu, Nuanu. Through Mugo Jonariaro, paying a call, land a call, Jona in a needle, Angie Mibu Ja, Pupui, Loalu. Shall what the other Twin, Pone, Cato, Pilu, Nuan. A year young Jim, head to Vamle, Pisa, Jellemadu, through Pisa Lydia, who come. Some saying to ele to no Lydia, who say my. Satame like Namu Babu, Madimata show like me any other. Show me a miqua, or which shall I show? Mombo, show Nave, a father the name, the move bene. I don't know, Muke, Make. The Masri, Coxway, the Mondi, the let them so, upon Saluya. The Maga could town of them written. The Mua, Masana, Moo. The Muzura, Siaga, Baza, Rosura, Edima, Nyazavia, Josina Tanyago, Bienio, Jew, only the Mummy Futa. The Muo Salu, Pico Gardora. Ayanzalo Bone, the Josia, Equario, 10 years, Churabo, Erao, Zona Catbawa. Take the Boja, Nelansia, Jojo, the quit. Mamma Dia Valley. Good that Gil, Jama in Hara Johnny Padecajaro. Oh, Eddie Jonesina Tinyaku, Judara, Calais, Lume Diablo, Coavlan, Chissy, Sia Yaga, Choppy Shivare, Eddie Jonio loved it, Jesu Babe, Jesu Nyaiba, Kumanagabe, Canada Kuma, Luigi Diaga. Yaruji Lujidoga would do it. Eddie shall hold a house. Not on Yard Way. I could do a lady, a man, neither, Joe died, a yet far on road. Oh, go out yet for everybody, Mabibabu. The move on it, the Nelo Masara, Saga Babe, by Gao, Saga Babe. Hello, Mongolia, Shenol, show money. Era is singing so much, Yimichi Babu. Saja Mea Beat Abe, Saja Role, Shona Babe.
ရှုံးမှာပေါ့အဖေကြီးကြောင့်မှာအတန်း6တန်းရှိတာမှာဆရာကဘယ်နှယောက်တုန်းတယောက်သေးဗျသူတို့မြို့ပေါ်ကြောင့်မှာက4တန်းဘုတ်စစ်အရေးကြီးတယ်ဟဲ့9ဘာသာရှိဆရာမ9ယောက်တင်တာဗျသင်္ချာကျွမ်းတဲ့ဆရာမကသင်္ချာကိုပိုင်သင်တာပုံပြောကောင်းတဲ့ဆရာမကမြမစားနဲ့သမိုင်းကိုသင်တာပုံဆွဲကောင်းတဲ့ဆရာမကပထဝီကိုသင်တာသူတို့ကတော်ရှင်တိုင်းတော်တက်ရှင်တိုင်းတက်4တန်းအောင်9တန်းတက်ဆရာကဖေကြီးကျောင်းမှာစဉ်းစားကြည့်ပါဦးဆရာတယောက်ထဲသင်ရဒီထဲမှာရင်ပွဲဖြစ်ရသေးအဲ့ဒီကနေပြီးတော့4တန်းအောင်9တန်းတက်တခုံနဲ့ရှင်းထိုင်တော့ဆရာကတူတယ်ထင်တာပေါ့မင်းလည်း4တန်းအောင်9တန်းငါလည်း4တန်းအောင်9တန်းအတူတူပဲထင်တယ်သင်္ချာဆရာမဝင်လာမှမတူမှန်းသိရပါရဲ့သင်္ချာဆရာမကပု္ပ္ပာ3ပုဒ်ပေးတယ်ပေးထားတဲ့ပု္ပ္ပာများကိုတဲ့3ချက်တွက်နည်းနဲ့တွက်ပါ3ချက်မသိဘူးအဖေကြီးเจ้าမှာ3ချက်တွက်နည်းမရှိဘူးအပေါင်းနှုတ်မြောက်စားပဲရှိတယ်ဟိုကလေးဆိုတော့ကိုဉာဏ်မိသမျှတွေးကြည့်ရတယ်3ချက်တွက်နည်းဆိုတာတခြားမဟုတ်ငါမတွက်တတ်ရင်3ချက်ရိုက်ခံရမယ်နည်းပဲရိုက်ခံရမှာကြောက်တော့ဘယ်ဘက်ကကောင်ကိုကြည့်ရတယ်သူမြို့เจ้าကအောင်တာဗျတွက်တတ်တယ်ကောင်ကုန်းလို့တွက်နေဆရာကဒီကောင်ကိုကြည့်ရတယ်ကလေးမှလည်းကလေးသိက္ခာရှိသေးတော့မတိမတာကြည့်ရတယ်အဲ့လိုလေးပေါ့မတိမတာကြည့်တော့လည်းမမြင်ရဘူးဗျကဲမထူပါဘူးကွာဒီကောင်နဲ့ကပ်ပြီးတော့ငုံကြည့်လိုက်အဲ့လိုလဲငုံကြည့်လိုက်တော့ဟိုကောင်ကကြောကုန်းကြီးနဲ့ပိတ်ပြီးတော့ကွယ်ပလိုက်မကြိုက်ဘူးဟောမကြိုက်မကြည့်ဘူးပေါ့ကွာကလေးမှလည်းမာနရှိသေးတာပဲမကြည့်တော့သို့တော့3ချက်ရိုက်မှကြောက်တော့ညာဘက်ကကောင်ကြည့်ရပြန်နေသူလည်းမြို့เจ้าကအောင်တယ်တွက်တတ်တယ်အဲ့ဒီကောင်လည်းဗျာဆရာကြည်မှန်းသိတာနဲ့ဗလာစာရွက်ကလေးကိုထောင်ပြီးတော့ကာလိုက်ဥပ္ပမှာကုတ်ကတ်တွက်မမြင်ရတော့ပါအဲ့ဒီနေ့ကဆရာဘဝမှာတစ်စစ်ချိုးပြောင်းသွားတယ်နေ့ပဲလို့ပြောချင်ပါလေဒါတို့သမီးတို့ကိုရင်လေးတို့ဒီလားရှင်လေးတို့စဉ်းစားကြည့်ပါရှေ့မှာဘိန်းချင်းရှင်တော့ရှုံးအဝတ်ချင်းရှင်တော့လည်းရှုံးမုံဘိုးချင်းလည်းရှုံးအားလုံးရှုံးတော့သိနေဟောဒီစာမှာရှုံးတာကတော့ဆိုးဆုံးပါပဲဘလောက်မြန်သိနေသွားလိုက်တော့စိငါဒီမြို့ပေါ်မှာကျောင်းသားများကဘာတစ်ခုမှမမိပါလားသူတို့ဒီငါတဲ့အစစအရာရာတာလွန်ကြကုန်၏ငါဒီသူတို့အောက်မှာတစ်ထစ်နေရှိ၏သူတို့ကိုမျက်နှာချင်းဆိုင်ပြီးတော့စကားပြောဖို့တောင်မဝင်ရဲသလောက်ပါပဲဆရာ10နှစ်17နှစ်လောက်ကလေးတွေတော့ပေါ့အဲ့တော့စာလည်းမကြိုးစားတော့ပါဘူးကြိုးစားရင်လည်းသူတို့ကိုမနိုင်ဘူးမမီဘူးထင်လို့မမီမဲ့တူတော့လကအမောခံမနေတော့မကြိုးစားတော့စာညံ့နေဗျာသိညံ့တာစာညံ့တော့ဆရာတို့ကျောင်းကလဘတ်ဆာမေးဝဲလားစီစစ်တယ်ဆရာလဘတ်ဆာမေးဝဲတခါမှမအောင်ဘူးပါဘူးလာတိုင်းကြပါလာတိုင်းကြ6ဘာသာဖြစ်ရအမြဲတမ်း4ဘာသာကြ2ဘာသာလောက်ပဲအောင်သင်္ချာဒိုင်ငံကြတခါမှမအောင်ဘဲဥတွေပါဒီဖော်ခြင်းတော်ခြင်းပဲသင်္ချာညံ့အဲ့တော့တန်းထဲမှာ position အဆင့်ကိုစီလိုက်လို့ရှိရင်ဆရာကလူ60ရှိတဲ့တန်းထဲမှာ42နောက်မှာရှိတယ်တဝက်ထိမလာဘူးပါဘူးညံ့နေအတန်းထဲမှာပထမတစ်ခါမှမရဘူးပါဘူးဆရာမှတ်မိတယ်ကောင်မလေး2ယောက်နဲ့ကောင်လေး1ယောက်နဲ့သူတို့3ယောက်ပဲလဲလဲနဲ့လူယူနေကြယူပေါ်ဒါသူတို့ကိစ္စပဲကိုနဲ့ဘာဆိုင်တာမှတ်လို့ဆရာသူတို့ကမနာလိုစိတ်လည်းမရှိပါဘူးလူကျင်စိတ်လည်းမရှိပါဘူးကိုယ့်ဘာသာကို42နောက်မှာအေးဆေးဆေးနေနေတာပါပဲခက်ညံ့ညံ့လူပါပဲအဲ့ဒီမှာတခုတော့ရှိပါရဲ့မြန်မာစာလေးတစ်ပါးသာတော့မဆိုးဘူးသူက10လစဉ်2ပါးသာအောင်တဲ့ထဲမှာမြန်မာစာဒိုင်ငံပါတယ်ရဲရန်အောင်တယ်တနေ့တော့မြန်မာစာဆရာမက
attended when I beat up. The Moni woman, Gaviali, Najam Yibi, Joe Nagal, Tanomi, Ninanga, Lua on Kuchue. But of you, being yet, Miesa too large, put on do day. I paid her like a Viago, then we are the council to Kutaba. The Miana, Sasi Goma, oh, look at it, said Dide, Yemalu Pianero, Jogo Nina Querec on Doka Young Baby. Say, let me let go. Here. Oh, Joe, I will look on it. Ah, you work of Joe Medivu. Say, I did a boy, Sarah, Joe, Nakon Beca. Oh, like you see that way. Ah, here. Mean Joe, cool out, she lay, neck. Let him a job lady neck. The Gugu Mira, Joe, Bo, what? Oh, Yaveka. The last time I told neck on the dead and I dead Livian. Say, let me, here. Tanomi, Nino, Nibari, Shilo life. Ah, she a boy. Men do Olivia, dipping, swim you at her. Yomi among the Mari. 10 years ago, Tanomi, Nino, she there, what? Oh, shake one gone, let me live. Here. But all you saw a fellow being led, me and ye lies. Oh, bear me and me. But all you, Noari, Jack de qua. Ha, any near Dola Pierre, Dosa in Java, eh? He got me with here, he looked me at it. Hello. Put down the day, Tila Bobia, go pay dead one is that day. Comes in down Yavi, put down the day, tell like day. Go you are, go lay roga, go dipping, go meaty, go netty, oh, Alan Siane, Yenny, yellow, come like that, and you yellow. Some man in it, the Miana, be. Eddie Goni, the China Sea, the Yawma, Mabu. Say, I beat on it. South Gileo, Siamat, go up yet. Siamara, Paji, Paji Biro. Hey, Alan Natom Siasta is a Gongileo, the Ganalum Jao, Pabiade. Pabia Biro, South Gileo, wait. Yan Bay in it, you're like Babide. Menchi, Saisia, Pime. Nadam Yamaza Siama, Pure, Zaga. Siap Nalunda Rema, Swirling Sunni, Bavari, Saisia, Pago Merlin Madiva, Dojo Mania, Didi Madivi, Siamaga, Gonglu Yona Nima, Eddie Naran Jona Grega, Saisia, Pitching Everybody. Oh, Lava Sami was a Monavia, then in Sami was Jack on Dwari. Oh, I don't know. Things I didn't need. Nika, Naran Jamasat, lightning. Nevada Baulu, she says we, she on someone I knew Janabala, like oh, you, Jalago, Papa. Elune, Sedan, Yabdo. Sedan of the Kajaro, Sari Nyai Panibi. Jonesari Maka, Yimba Sari Nyai Panibi. Taro the Miru, Georgia Marie. John Johnsa to Dika. No? Namadi, Johnsa to me. I have Bobiro. Noya the Jumby. The Ranger Jumby. Christmas Jumby. Elo Jumby de Karimaro. Biemba Buddha Sari Gule. Pajava. To the bien. Seran Yawino. Seaga, the Bejan Marie. Seran it the nido, Yambasari, when I like that. Seran to a cube, a song of Joseph. Pavilo Ronzo. Seran a Boan, some yet beat it, damn movie. Eddie Dama may object for Moody Biro. Take a duty, where do I leave me? The Domulu. Go yak in a deck to Yabu. Seran Nicuro, a song of Joseph. Gonduri, Yagin about Joseph. Joseph, pay John like a little Pali me, oh, through a chandaro, John Gonzaji in Nilu, Jushin Gonzari, Delu, Wang Jushin in it, Sia Gonzari, Nalu, through a yard, Generoro,
မျောမှန်းနိုင်ပါဘူးလို့မယူဆလိုက်ပါနဲ့မျောမှန်းလို့ရှိရင်ရပါတယ်လို့ပြောချင်ပါတယ်အဲ့တော့ဆရာဆယ်တန်းနဲ့ပတ်သက်လို့ဒါပြောတာနောက်တစ်ခုသားတို့သမီးတို့ပြောချင်ပါတယ်ဒီ73လိပ်14နှစ်ဆိုရင်ကလေးတွေကအရွယ်ရောက်လာပါပြီအတန်းတွေကငယ်ပါသေးတယ်မင်း10တန်းအောင်ပဲနဲ့မြန်သမီးကြီးစားထားဖို့စိတ်မကူးလိုက်ပါနဲ့ကလေးစိတ်နဲ့ကလေးလိုနေပါဤစကလေးတွေပါလေတော့မစင်စားလိုက်ပါနဲ့ကလေးဟာကလေးလိုနေတာမှန်ဆုံးပါပဲဒီဆရာသားနဲ့သမီးရှိပါလေသူတို့ကို10တန်းအောင်ပဲနဲ့သမီးစားထားခြင်းနဲ့စိတ်ညိုးသေးသေးလေးတောင်မဝင်စားဘူးဆုံးမထားပါလေသူတို့ကလည်းမဝင်စားပါဘူးသူတို့ဂုံတူးတွေအများကြီးလိုချင်တယ်သူတို့ကြိုက်တဲ့တက်ကလေးတွေတက်ချင်တယ်သူတို့ကြိုးစားတယ်စိတ်ကိုမဝင်စားပါဘူးအဲ့လိုနည်းနဲ့10တန်းမှာသူတို့ထူးထူးကောင်းမှုအောင်ရပါတယ်သူတို့တက်ချင်တဲ့တက်ကလေးတက်ရတယ်တက်ပြီးတော့တက်ကလေးဒုတိယနေ့ရောက်တဲ့အထိသူတို့ရည်စားမထားတတ်သေးဘူးဆရာကလည်းတတိပေးရတယ်ဟေးကောင်လေးတက်ကလေးဒုတိယနေ့တောင်ရောက်နေပြီနော်ရည်စားလေးပါလေးထားခြင်းထားကြတော့အဖေကတတိပေးရသည်ပြောချင်တာကအဲ့ဒီလောက်ကြိုက်မင်းတို့ထားကြတယ်ထားပါတစ်သက်လုံးပြိုကြီးနေပါလူပြိုကြီးနေပါလို့ဆရာမပြောသို့တော့10တန်းလောက်မှမအောင်သေးပဲနဲ့ရည်စားထားရင်တော့အဲ့ဒီကောင်ဘဝမှာလူမွေးလူတောင်မပြောင်းတော့ဘူးစိတ်တွေဖွေပြားသွားပြီဒါကလေးကိုသတိပေးခြင်းပါလို့သတိထားလိုက်စားတစားနဲ့နေအောင်မင်းစူးစမ်းလိုက်စမ်းပါမင်းစာတော်လေးစာတော်နည်းကိုလည်းပြီးရင်ပြောပါအဲ့ဒါနဲ့ဆရာက10တန်းလောက်ရောက်တော့ဒီလိုဆုံးမမဲ့လူလည်းမရှိဒီလိုဟောပြောဝဲလည်းနားမထောင်ရအဲ့တော့ဆရာကစာရီကိုစောက်ဖတ်ဝတ္ထုတွေလည်းဖတ်အဲ့ဒီမှာဆရာဖတ်တဲ့ဝတ္ထုတစ်ခုအတူခိုးမားလို့5ပါးမှောက်သွားတယ်ဝတ္ထုတွေကကောင်းကလေးက10တန်းကျောင်းတာဖတ်နေနေဟဲ့ငါလည်း10တန်းမှာပဲဗျမိတ်ဆက်နေရသေးဆက်ဖတ်တော့သူ့အမေကမုတ်ဆိုးမှာဟာကိုတော်ကောင်းသေးကွာငါအမေလည်းမုတ်ဆိုးမှာပါပဲဗျနှစ်ချက်တူသွားပြီဆက်ဖတ်သူ့အမေကဆင်းရဲတယ်ဟာဟဲ့ငါအမေလည်းဆင်းရဲတာပဲ3ချက်တူသွားပြီဆက်ဖတ်သူဟာတဲ့သင်္ချာကိုသိမ့်မုန်းတာပဲဟာကောင်းမြန်ပြီငါကလည်းသင်္ချာဆရာမတော်မကြည့်ချင်ပါဘူးသင်္ချာကြောက်တော့သင်္ချာဆရာမကကြောက်သွား4ချက်တူပြီးဒီဝတ္ထုကိုကြိုက်တာပေါ့ဆက်ဖတ်လိုက်တော့သူ့မှာချစ်သူရှိတယ်ဒီအောင်10ရန်းရှိတယ်ချစ်သူရှိတယ်ဟာဒါလေးကြမတူတော့ပါဘူးဆက်ဖတ်လိုက်တော့သူ့ချစ်သူကောင်းမလေးဟာသူနဲ့တန်းတူပဲ10ရန်းကဒါဆိုရင်တော့တူအောင်လုပ်လို့ရနိုင်ပါလေအဲ့ဒီဝတ္ထုကိုဖတ်တဲ့နေရာစပြီးတော့ဆရာကိုနဲ့တန်းတူ10ရန်းကမိန်းကလေးတွေကိုစတင်ပြစ်မှားတော့တာပါပဲဇက်လိုက်နဲ့တူခြင်းလို့ဆက်ဖတ်တော့သူ့ချစ်သူကောင်းမလေးဟာတန်းထဲမှာရုပ်ကလည်းချောတယ်ပတ်စံလည်းချမ်းသာတယ်ဒါလည်းဖြစ်နိုင်ပါလေကွာဆရာတန်းထဲမှာရုပ်ဆိုးပြီးတော့ဆင်းရဲတဲ့ကောင်းမလေးတွေကင်းလွတ်ခွင့်ပေးလိုက်ပါတယ်နောက်တော့သူကဗျာဆက်ဖတ်လိုက်တဲ့ခါကျတော့10ရန်းစာမေးပွဲကိုမဖြေတော့ဘူးကွာအဲ့ဒါပိုကောင်းတာပဲကွာကိုကလည်းဗျာဒီ10ရန်းကိုဖြေရင်လည်းအောင်မယ်မထင်ပါဘူး10နှစ်မှတစ်သက်လုံးဖြေတော့မအောင်ဘူးလို့ထင်တဲ့အကောင်ကိုသဘောကျတဲ့ဇက်လိုက်ကမဖြေတော့ဘူးဆိုတော့ဆရာကထောက်ခံတယ်ကောင်းတယ်ကွာမဖြေနဲ့ငါလည်းမဖြေတော့ပါဘူးလေရနာဆိုချစ်ဝတ္ထုရေးနေခြင်းမဟုတ်ပါတကယ်ကိုမဖြေတော့ပါဘူးအဲ့ဒီနှစ်ကမဖြေဖြေတယ်နီးတလပဲလို့တော့တယ်ဗျအဲ့တော့အမေကမေးတာပေါ့ငါသားတဲ့မင်းဘာလို့မဖြေတာလဲဒီမေးခွန်းကိုအမေမေးလိုက်မယ်ဆိုတာကျွန်တော်ကြိုတွေးထားပါတယ်ဒီလိုမို့လို့အမေမေးရင်ဖြေနိုင်အောင်လို့ဝတ္ထုတွေကကြိုပြီးတော့ကြက်ထားပါတယ်အမေစဉ်းစားကြည့်ပါ
ဒါပေးတယ်လို့စဉ်စဉ်သောပညာရေးတွေပါအမိယာဝတ္ထုထဲမှာပါတယ်တလက်မှနှစ်လက်မှလေးလက်မှငါးလက်မှဆယ်လက်မှတရံတန်လေးတန်းငါးတန်းဆယ်တန်းအောင်လို့လဲဘဝစာမေးဝဲအောင်နာမဟုတ်ဘူးအမေအကယ်ဒမီကိုမြတ်လေးရဲ့ item တွေပါတယ်နဲ့ချအမေဆရာကိုငေးကြည့်နေပါတယ်ငေးကြည့်နေသောအမေမျက်လုံးများကိုခုချိန်ထိမြင်အောင်မိပါလေအဲ့တော့အမေနှုတ်ကမပြောပါမျက်လုံးကပြောနေတယ်ငါသားမင်းတို့မှားနေပြီထင်တယ်သို့တော့တော်သူမကြီးဖြစ်တဲ့အမေဟာဆရာဘယ်လိုမှားတယ်ဆိုတာကိုရှင်းမပြတ်တဲ့ရှားပါဘူးအဲ့ဒါကိုခွင့်ကောင်းယူပြီးတော့တဲဟုတ်တဲ့ငါပါလားဝတ္ထုတွေဖတ်ပြီးတော့အယံကိုတတ်နေပါဘကောလားအမေကိုတောင်နိုင်လိုက်ပြီလို့ထင်တယ်တကယ်တော့မနိုင်ဘူးဗျရှုံးတယ်ဘယ်လောက်ရှုံးတော့အဲ့ဒီ10 တန်းစာမေးပွဲကို6 နှစ်တိမဖြေဘဲနဲ့ရှုံးပါလေအဲ့ဒီ6 နှစ်ဘာလို့တော့ဝတ္ထုတွေကဇာတ်လိုက်လောက်တာဒီကုန်လိုက်လုပ်နေတာဟိုကောင်ကဝတ္ထုဇာတ်သိမ်းတဲ့ခါကျတော့သူ့ချစ်သူကောင်မလေးနဲ့မညာဘူးကွဲသွားတယ်ဟိုးတလွန်လွန်တဆွေးဆွေးနဲ့တငင်းငင်းတမိုင်းမိုင်းဆရာကလည်းအဲ့ဒီဝတ္ထုဖတ်ပြီးတော့တလွန်လွန်တဆွေးဆွေးတငင်းငင်းတနိုင်နိုင်ဟိုကောင်ကသူ့ချစ်သူနဲ့ကွဲလို့လွမ်းတာမင်းကဘာရှိလို့လွမ်းတာတော့အဲ့ဒီဘာမှမရှိတာကြီးကဘိုးတောင်လွမ်းဖို့ကောင်းသေးလွမ်းပြီဆိုမရတော့ဝတ္ထုထဲမှာသူကနောက်ဆုံးစသိမ်းတော့သူဒီတဲ့ဥခေါင်းကိုနိုင်ဆိုင်ချရတလန်းချင်းထွက်ခွာသွားလေတည်းဟာကောင်းတယ်ကွာအဲ့ဒီနေရာစပြီးဆရာလမ်းလျှောက်ရင်ကောင်းနိုင်ဆိုင်ချပါတယ်ကုံတူကုံလိုက်ကူပါတယ်လွမ်းလို့ကလည်းအရန်ကောင်းကြခုလိုဆောင်ရပြီးဟေမန္တမြင်မုံလေးတွေကြဟိုးလွမ်းနေဗျာမိုးရာဒီဝတ္တန္တမိုးဆက်မိုးပေါက်တွေကြပိုးတောင်လွမ်းသေးရှက်စီးတွေလက်အားလွမ်းနေမိုးကြိုးတွေပြည့်တုံးနေအောင်လွမ်းနေအဆိုးဆုံးကတော့ຫນွေဥပြလေယူတွေကတိုက်ရော့ဝါလေးတွေကျွေးလေဝေတဲ့လွင့်သေးတောင်သေးချင်ပါလေလွမ်းအားကြီးလို့အဲ့ຫນွေဥကလွမ်းเสียသိကောင်းအဲ့တော့ဆရာကြောက်ဆယ်မှနေတယ်ဗျမြို့ဝန်းကျင်ထွက်လိုက်လို့ရှိရင်စဘာခင်းတွေကရိတ်ကြတော့ရိုးပြငုတ်တိုတွေဟာလွမ်းမှုကောင်းတယ်ရွာစည်းရိုးမှာမိခိုကလေးတွေပတ်ဟိုးလွမ်းမှုကောင်းတယ်ဒီကုံနေငါးကြီးတစ်စင်းကမိုးကကြီးကိုချုံအဝေးပြေးလမ်းမကြီးမှာတအီးနဲ့မောင်းသွားဟာလွမ်းတယ်ကွာလူကကျန်းနေပြီးတော့စိတ်ကကားကြီးနဲ့ပါသွားတယ်လို့ပဲအကုန်လွမ်းပါလေဗျာဟိုဘောနဲ့ကလေးတွန်းတန်းကြဟာလွမ်းတယ်ကွာဟိုးရှေ့ဘက်ကရှမ်းတောင်နဲ့ကိုလှမ်းကြည့်လိုက်ညကြတော့ဒီတောင်ရမီးရှို့ထားတော့မိတန်းကြီးတွေမြင်ရဟိုးရှမ်းတောင်နဲ့ကလည်းမိဆောင်တန်းကြီးတွေနဲ့လွမ်းတယ်ကွာမြင်မြင်မြတ်ကုန်လွမ်းတယ်ဆောင်းတွင်းမှာခွေးပိန်မတကောင်ပြာပုံနဲ့မှာအိတ်ဟိုးလွမ်းတယ်ကွာကောင်မလေးချောချောတယောက်လမ်းပေါ်ကဖြတ်သွားဟာလွမ်းတယ်ဟေးမင်းကဘာဆိုင်လို့လွမ်းရတာတော့ဘာမှမဆိုင်လို့လွမ်းတာပါပဲချောချောလေး3 ယောက်သွားရင်3 စလွမ်းပါလေအုပ်လိုက်ဖြတ်သွားရင်သေသွားနိုင်ပါလေလွမ်းအားကြီးလုံးလို့အဲ့လိုနဲ့တလွန်လွန်တဆွေးဆွေးနောက်တော့ဒီလိုလူစီစီရှိတဲ့နေရာမသွားဝေးဝေးရရှောင်နေမင်္ဂလာဆောင်ပိုးရှောင်နေအဲ့ဒီသူတို့သမီးကကိုနဲ့ဘာလို့ညာလို့အဲ့လိုတွေးမိတအားလွမ်းနေဒါနဲ့အဲ့ဒီချိန်မှာဆရာတငယ်ချင်းတယောက်ရန်ကုန်ကပြန်လာလေသူကတော့ဗျာဆရာရဲ့ပူလွမ်းစရာကောင်းတယ်သူ10 တန်းအောင်တဲ့နှစ်မှာသူ့အဖေရောအမေရောပွဲလွန်အိမ်ကြီးတိုင်လုံးမှာတယောက်တည်းကြံခဲ့တူဒီတော်သားအားငယ်လွန်းလို့ရန်ကုန်ကိုဆင်းသွားတယ်ရန်ကုန်မှာသူ့ဘာကြီးရှိတယ်ဗျဥပယီနဲ့သမီးများစာပေတဲ့ဥပယီကသူ့တူလေးလာတာတွေ့တော့မိဘတွေဆုံးတာကိုလည်းသိမျက်နှာလေးကငယ်အသံကလေးကတိုးတိုးတိန်နေလူကလေး
Hora baji sao sai ni be kwa. Message ye lebyo. Sao gele ku yaung bo kwa. Sa de ngai chen ga sao di ku yaung. Tu baji ga sabwe bo ma sao de khat tin bi. Hori ma ngat du pian mi phat kwa. De ngai chen ga yaung ba de ga dou ko yu phat. Let tan lok thu ba de. A long 22 အုပ်ရှိပါတယ်ဖတ်ပြီးတဲ့စာအုပ်ကလေးဒီနာပြောင်းပုံရွှေကုံသွားဖျားဖူးပြန်လာတော့တအုပ်ကိုဖတ်ပြီးသားလေးဒီဘက်ပြောင်းပုံ22အုပ်သောစာအုပ်များကိုဆရာတငယ်ချင်းတလနီးပါးဖတ်တော့အားလုံးပြီးသွားပါလေဒီနာလေးကအပုံဒီနာလေးရောက်သွားသူ့ဘာကြီးကိုလှမ်းပြောတယ်ဘာကြီးရဲ့ကျွန်တော်ကြောက်စေပြန်တော့မင်းဘာကြီးကဒီလေသံကိုကြိုက်တယ်တဲ့အလားလုံးကလေသံမဟုတ်မျက်နှာကိုလှမ်းကြည့်လိုက်မျက်နှာငယ်လေးမဟုတ်သေချာအောင်လို့ဘာကြီးကမေးခွန်းတစ်ခုမေးအေးပြန်ပြီးရင်ဘာလို့မလဲလူလေးရအဲ့လိုမေးလိုက်တော့သက်ငယ်ချင်းကပြန်ဖြေတက်ကတူဆက်တယ်မယ်ဘာကြီးဟာဒီဖြေကိုပို့ကြိုက်တယ်ဘာကြီးကလှမ်းကြည့်လိုက်သူပေးထားတဲ့စာအုပ်ပုံဒီနာကုံလို့ဟိုနာရောက်သွားပြီဘာကြီးကစာသမားဗျလူပါဒီယုံမြင်လို့ဒီခြုံထွင်တာငါပြစ်တယ်ညမှန်သွားပြီတဲ့ငါတူရဲ့တသက်တာစိတ်ချခွန်အားရှိတဲ့စာတွေကိုဖတ်ခိုင်းလိုက်တာ22အုပ်ဖတ်လိုက်ဟိုကောင်ခွန်အားပြည့်သွားပြီမကြမ်းမာတဲ့လူနာကိုအားစေးတိုက်တယ်လို့စိတ်မကြမ်းမာတဲ့ကောင်ကိုခွန်အားရှိတဲ့စာအုပ်တစ်ထပ်ပေးလိုက်အားရှိသွားပြီပြောင်းသွားတယ်အဲ့ဒီမှာတငယ်ချင်းကောင်းတယ်ဒီကောင်ကဘာကြီးတဲ့ဒီစာအုပ်ကလေးတွေတော့ကျွန်တော်အပိုင်ပေးလိုက်ပါတောင်းတယ်အော်ယူသွားလေလူလေးကအဲ့ဒါမင်းကိုပေးပြီးသားပဲလေကွာဂုံလျှော်ကြိုးလေးနဲ့စီးပြီးတော့ယူလာတယ်သူ့ဘုံမဟုတ်ဘူးသူ့တငယ်ချင်းဟိုကောင်တလွန်လွန်တဆွေးဆွေးတနင်းနေတငိုင်ငိုင်နဲ့အကောင်ဟိုကောင်ဆိုတာဒီကောင်ရှားဥဒရိယလို့စောက်စည်းလေးယူလာတယ်60ရောက်လို့ရှားအိမ်ဝင်လာစောက်စည်းလေးကိုဇပွဲပေါ်တမင်သက်သက်လမ်းကြီးအောင်ပုတ်ကနေချဆရာရှိပါလေအိယာကရင်ပေါ်မှာပက်လက်ကလေးဘာလို့နေတော့လွန်နေပါလေဘုကောင်ကပြောတယ်ဟဲ့အောင်နဲ့ငါရံဝပြန်လာပြီမင်းမို့ဒီမှာစာအုပ်တွေပါလာတယ်ဆရာအိယာကရင်မောကနေလှမ်းမေးလိုက်ပါတယ်ဘာစာအုပ်တွေများလဲတငယ်ချင်းရဲ့မေးပုံမင်းကြီးကခလွန်းလွန်းဘုကောင်နားကြားချင်းကတ်ဟဲ့အောင်လုံးမနေနဲ့အားလုံးငါဖတ်ပြီးပိုင်ယူလိုက်တော့သွားမယ်ဆရာလေသံကိုမကြိုက်လို့မာရီကြောရီပြောပြီးတော့ထွက်သွားတယ်အိမ်တကားထွက်မှလှမ်းអော်လိုက်သေးဟဲ့အောင်ဖတ်ပြီးအောင်ဖတ်တော့ချက်တော်တငယ်ချင်းစေရနာကိုလေးစားလို့အိယာကရင်မောကလွန်လွန်ကလေးထားအပေါ်ဆုံးစာအုပ်ကိုလွန်လွန်ကလေးနဲ့ယူဖတ်ဘယ်သူရေးတဲ့စာအုပ်တုံးလို့စာရေးဆရာကြီးနာမည်ကိုပြောပါမယ်ဆရာကြီးပီမိုးနေရေးတဲ့စာအုပ်ပါသားတို့သမီးတို့ပြန်မေးပါမယ်ဘယ်သူရေးတဲ့စာအုပ်လဲအဲ့ဒီကမှတ်တာပီမိုးနေဆရာကြီးပီမိုးနေနော်အဲ့ဒီဆရာကြီးပီမိုးနေရေးတဲ့စာအုပ်ကိုဖတ်တော့နားထောင်ကြည့်ပါဘာတွေ့ရလို့ဆိုလူတယောက်တဲ့စိတ်ပညာနဲ့သူစာအုပ်ကကိုယ်စိတ်ကိုနှိမ့်ရင်နှိမ့်နေမြင့်ရင်မြင့်ပြန်ပြောပါမယ်ကိုယ်စိတ်ကိုနှိမ့်ရင်ဘာဖြစ်လဲမြင့်ရင်မြင့်မြင့်ဟိုဆရာကအဲ့ဒါဖတ်ရင်းနဲ့ကိုယ်စိတ်ကိုကဲခတ်ရသေးကဲခတ်ပြီးတော့ဆရာကြီးမှန်ပါတယ်ခင်ဗျကျွန်တော်စိတ်ကအဝီစီရောက်နေပါပြီခင်ဗျဆရာစိတ်ကတအားနှိမ့်နေပါပြီဝန်ခံပါလေဆရာကဆက်ပြောတယ်လောကမှာတဲ့မင်းလူတယောက်ဘာဖြစ်ချင်တယ်လဲကွနော်ဘာဖြစ်ချင်တယ်လဲကွဒီမှန်းချက်ထားပါဒီမှန်းချက်တကားကိုမဖြစ်မနေခောက်လွယ်လွယ်နဲ့တော့ဘယ်ပွင့်မလဲမပွင့်မချင်းခောက်
အဲ့လိုခောက်တဲ့လူတွေအတွက်တကားတို့ဒီပွင့်လိမ့်မည်ဟောနောက်တော့ဆရာကစဉ်းစားရပြီငါတန်းထဲမှာလာဘဆာမေဝတခါမှမအောင်ဘူးအဲ့လာဘဆာမေဝအောင်တဲ့တကားကိုရောမင်းဘယ်နှခါခောက်တော့ကိုပြန်မေးတခါမှမခောက်ပါဘူးလေးပါးသာကြတဲ့အတိုင်းနေခဲ့တာပါပဲအတန်းထဲမှာပထမတခါမှမရဘူးတစ်မရဘူးအဲ့ပထမဆိုတဲ့တကားကိုရောမင်းဘယ်နှခါခောက်တော့စိတ်တောင်မကူဘူးမရတာဘာဆန်းတယ်လေအခုသားတို့သမီးတို့ကိုပြောချင်ပါတယ်မင်းတန်းထဲမှာပထမမရဘူးသေးဘူးဆိုရင်မင်းညံ့လို့မဟုတ်အဲ့ဒီတကားကိုမင်းခောက်ရကောင်းမှမသိသေးလို့မခောက်သေးလို့ပါခောက်ကြည့်ပါပွင့်ပါစိမ့်မယ်လွယ်တော့ဘယ်ပွင့်မလဲကွမပွင့်မချင်းခောက်နောက်ဆုံးပွင့်သွားပါလိမ့်မယ်ပွင့်ကြောင်းကိုဆရာကသက်တည်ပြဟာအဲ့ဒီစာအုပ်ကိုဖတ်ပြီးတော့အာမန်ကြီးတက်သွားလိုက်တာနောက်တော့ကိုယူတယ်လွန်လေးမဟုတ်ဘူးကိုထူးကိုချွန်တယ်ကိုထူးချွန်ကိုကြိုးစားမင်းကြိုးစားရင်ထူးချွန်လေးအဲ့ဒီကြောင်းတွေကိုရေးထားအာမန်ကြီးပို့တက်ဒီနာလေးပုံလိုက်နောက်တော့ကိုယူပြန်တယ်အရင်မဆက်လေတိုးလိုက်ငွေရစ်တပြားမှမရှိဘဲနဲ့တန်းကျွယ်တစ်ထေးတွေဖြစ်သွားတယ်ကဘာကျော်တစ်ထေးကြီးတွေအကြောင်းရေးထားဟာအာမန်ပို့တက်22ဦးသောစာအုပ်များကိုဆရာတငယ်ချင်းကတလနီးပါးဖတ်ရတယ်ဖြည်းဖြည်းစစ်စစ်သူကဖတ်တာကိုဆရာကတော့ထိုင်နေပြီးအောင်ဖတ်ပြီးတာနဲ့ဒီနာပုံဒီနာပြောင်းသွားအာမန်ကြီးတက်သွားလိုက်တာဘာလို့ချင်တော့မိုးကိုဒူးနဲ့ပြစ်တိုက်ချင်တယ်တက်ကြွရုံမကကြွတက်သွားပြီအဲ့ဒီမှာဒဏ်ရာဒီစာအုပ်ကိုဆွဲယူလိုက်ရေးလိုက်ဒီနှစ်10 တန်းပြန်ဖြေမယ်ရှင်းနှစ်တက်ကတူဆက်တက်မယ်ကြည်စမ်းရှင်းနှစ်တက်ကတူဆက်တက်မယ်ဆိုတော့မင်းအောင်မကူအောင်မမလားဆိုတဲ့တန်တရားစိတ်သေးသေးလေးတော့မရှိတော့ဒီလူပဲဗျကြည်စမ်းအရင်တော့ကအဲ့ဒီ10 တန်းကို10 နှစ်မကတသက်ဖြေတော့မအောင်ဘူးလို့ထင်တယ်အဲ့ဒီလိုထင်လို့ကိုမအောင်တာပဲအခုရှင်းနှစ်ဆက်တက်အဲ့လိုဆိုမင်းဘယ်တော့စလို့မလဲကွာကိုမဲပြီဟာဒီမိုးနေတပည့်ကွာစနေအင်္ဂါရရစာရွေးမနေနဲ့အခုပြီခုစအဲ့ဒီနေ့ပဲစပါတယ်ဘာနဲ့စအင်္ဂလိပ်စာနဲ့စအင်္ဂလိပ်စာအစမှခဏညံ့ကော6 နှစ်တိတိပြတ်ထားတော့အိုင်ကိုတူစကူးတောင်မလုံးတတ်တော့ပါဘူးရှင်းနှစ်တက်ကတူဆက်တက်မယ်ကောအဲ့လိုသိသွားတဲ့ခါကျတော့တွေ့တဲ့ခါကျတော့ကိုပြောတဲ့စကားရှိတယ်ဗျသားတို့သမီးတို့စကားလက်ဆောင်ပေးပါမယ်ဆက်ကိုဘယ်လိုပြောလိုက်တုံးဆိုတော့ကောင်းတယ်လို့စမယ်စရင်တုံညကစမယ်လို့ပြောလိုက်ပါအတူကောက်မှတ်ချင်တော့စမယ်စရင်တုံညကစမယ်ပြောလိုက်အဲ့ဒီစိတ်ကိုပြီးမုန်းတဲ့စကားနဲ့ပြောတော့အဲ့ဒါအောင်စိတ်ပဲလူတယောက်အောင်တော့မယ်ဆိုရင်တော့မတွန့်တော့ကြည်စမ်း2 မျိုးစဉ်းစားလို့ရတယ်နော်နောက်တစ်မျိုးကဟိုးငါလည်းပြောတာအင်္ဂလိပ်စာလည်း I go to school တော့မလုပ်တတ်တော့ပါဘူးအောင်မဲတော့မထင်ပါဘူးရှုံးဖို့တော့များပါရဲ့ကြမှာတော့သေချာပါတယ်အဲ့ဒီလိုအောင်မေးရင်အဲ့ဒီတော့ရှုံးပြီညံ့ကြအဲ့ဒါရှုံးစိတ်ညံ့စိတ်ပဲဟောအဲ့လိုမတွေ့ဘူးခုတော့ကောင်းတယ်ကွာစမယ်စတုံညကစနောက်ကိုမတွန့်ဘူးရှေ့တူယူကိုတက်တော့မအောင်ဘူးလို့မတွေးဘူးအောင်မယ်လို့ပဲယုံတယ်အဲ့ဒါကိုအောင်စိတ်လို့ပြောတာပါပဲသားတို့သမီးတို့ပြန်မေးကြည့်မယ်အဲ့ဒါဘာစိတ်လဲကြီးကျယ်တဲ့စိတ်ဖြစ်လို့ဒီတဲ့အားပါပြောကြည့်ပါအဲ့ဒါဘာစိတ်လဲဟောဒီမှာနားထောင်တဲ့ကလေးတွေဘဝကိုထူးထူးချွန်ချွန်အားလုံးအောင်စိတ်နဲ့အောင်စိတ်ကျင်ပါလေရုံးမလို့ဆက်ရဟောပြောဝဲခေါင်းစဉ်မှာဘာပေးထားလဲအောင်စိတ်လို့ပြီးတယ်တယောကမေသမန်ငါရှံကအောင်စိတ်မဟုတ်ပါအသေးချာအောင်ရမယ်လို့ယုံကြည်တဲ့စိတ်မွေးရမယ်အဲ့လိုမွေးရင်မင်းအောင်မှသိကြတယ်ဘာဖြစ်လို့တော့ဆရာအဲ့ဒီတကယ်တုံညအစားအင်္ဂလိပ်စာအာမင်ဤတော့အစားဆယ်ရန်ဖြေမဲ့ကောင်နော်
အဲ့ဒီနဲ့မှဖြေမှာခုမှအိမ်မဲအိမ်တော်စနေတော့ခက်ညံ့ညံ့ကောင်းတော်ဆရာတဲ့လာတယ်အဲ့တော့ဒီအင်္ဂလိပ်စာကိုအိမ်မဲအိမ်တော်စာအုပ်ကလေးတွေကိုယ့်ဘာသာကိုသင်ရတယ်ဆရာကြောင်းမတက်နိုင်တော့ပါဘူးလုံနေပါပြီဆရာတို့ခက်ကကျူရှင်ဆိုတာလည်းမရှိပါဘူးအဲ့ဒါကို lesson English book 1နဲ့သူကမြန်မာလိုရှင်းလင်းချက်ကလေးတွေပေးတယ်လက်ကျန်ငန်းလေးတွေခိုင်းတယ်အဲ့ရှင်းလင်းချက်ကလေးတွေဖတ်သူပေးတဲ့ meaning တွေကိုကြက်Aဆိုတစ်ခုတစ်ကောင်တရား M A N man လူ A နဲ့ man နဲ့ပေါင်းတဲ့ Amen လူတရားသိပြီ Amen လူတရား A တော့ဆိုတော့ A ကဆိုတော့ဟိုးဘလောက်လွယ်လဲဗျာအဲ့ဒါဆယ်နဲ့ပြင်မဲ့ကောင်လုပ်နေတာဟိုးပိုင်လိုက်တာနောက်က तू ကလူတယောက်လို့ပေးတာမြန်မာလိုပေးတယ်ဘယ်လိုပြန်မလဲဗျာအင်္ဂလိပ်လိုဘာသာပြန်လူတယောက်ပြန်ကြည့်ပါဦးဗျာလူတယောက်အာမင်ခွေးတကောက်အေတော့ကြောင်းတကောက်ဟာသိပြီပေါ့အဲ့ lesson English book 1ဆိုပါသားလေးပဲဟို9ရက်ပဲကြာတယ်ပြီးသွားပြီဟာအာမန်နေတက်လို့ book 2သစ်ပင်ပေါ်မှာနှစ်6កောင်ရှိပြီမင်းလုတ်တတ်ပြီမြစ်ထဲမှာလှေနှစ်စင်းရှိပြီဝက်ကြရဆရာလုံနေပြီပါသားလေးပဲ9ရက်နဲ့ပြီးဟာအတော်တက်နေပြီ book 3ဟိုထူးလာပြီတလကြာတယ်အဲ့ဒါကြတော့ကိုယ့်အသာကိုရေးတဲ့လက်ကျင်ကနေမှန်ရလားထက်တန်းကျောင်းကအင်္ဂလိပ်စာပြတယ်ဆရာနဲ့ဆရာမသွားပြတယ်နှစ်ယောက်ပြတာတော့တလဲစီပေါ့ကျူရှင်ကမပေးနိုင်တော့အလကားစစ်ပေးတာအားနာလို့ဟိုးဆရာနဲ့ဆရာမကစစ်ပေးပါဘုတ်3ပြီးတော့တော်တော်ဟုတ်နေပြီဘုတ်4တလခွဲကြာပါလေဟိုးရှိလုံးကပုံပြင်ကြီးတွေတမျက်နှာခွဲလောက်အင်္ဂလိပ်လိုပေးဆရာမြန်မာလိုပြန်တတ်ပြီမြန်မာလိုပေးအင်္ဂလိပ်လိုပြန်တတ်ပြီဘုတ်4ပြီးတော့အင်္ဂလိပ်စာကိုယ်ပိုင်အင်္ဂလိပ်စာနဲ့ရေးတတ်သွားပြီအဲ့ဒီမှာပြဋ္ဌာန်းစာအုပ်ရှိတယ်ဗျကော်ရအဲလန်တန်တာကျွန်းပေါ်ကသမုဒ္ဒရာထဲမှာသင်္ဘောပြက်ပြီးတငယ်ချင်း3ယောက်ကစွန့်စားကန်းအဲ့ဒါကိုဝတ္ထုစာအုပ်နဲ့တိုက်ဖတ်မင်းင်းစာအုပ်နဲ့တိုက်ကျက်ရှင်းလင်းချက်စာအုပ်တွေနဲ့တိုက်ဖတ်အစအဆုံးတစ်ခေါက်ပြီးတော့နောက်ကျောဘုံမှာတစ်ချစ်စရာချစ်ကလေးတစ်ခုချစ်တာတစ်ခေါက်ပြီးပြီပြန်စပြီးပြန်နှစ်ချစ်ပြန်စ3ချစ်4ချစ်5ချစ်ဆရာစာအုပ်ကနောက်ကျောဘုံမှာအချစ်ကလေးအားလုံးပေါင်း25ခုရှိပါတယ်ညက်ကိုကျေးလို့ဘယ်သူမှအဲ့လောက်လုံးမှာမဟုတ်ပါဆရာစာတစ်ပိုက်ကိုပြောရင်အဲ့ဒါစာမျက်နှာဘယ်လောက်ကပါဒုတိယအပိုက်ပါအဲ့လောက်ပြောနေအဲ့ဒီမှာအင်္ဂလိပ်စာတော့မင်းရိုက်ချရင်တော့မကြတော့ဘူးတဲ့ခုနသင်ပေးတဲ့ဆရာနဲ့ဆရာမကပြောတယ်အဲ့ဒီမှာဆရာကခေပညာဝင်ရုံသွားသင်ရိုးညွှန်းတန်းကိုတောင်းညက်ကြည့်အောင်အဲ့ဒီဘာသာကြီးအကုန်ချက်ပါလေပင်ပန်းသိပင်ပန်းမှာပဲလားလို့မထင်လိုက်ပါနဲ့မပင်ပန်းပါဘူးဆရာကျောင်းမတက်ရတော့မနေ့ကအလုပ်မသွားခင်အဲ့ရ9နာရီထနေတိုင်း9နာရီထမျက်နှာပညာပြပြီးတော့စာချက်2နာရီချက်နောက်လည်းရေမိုးချိုးလုပ်သွားအလောက်ကပြန်လာတော့ညနေမှာရေမိုးချိုးပြီး2နာရီစာချက်ညကျတော့3နာရီချက်တနေ့9နာရီမှန်ချက်လူတယောက်အဲ့လိုသာမှန်လုပ်ကြည့်စမ်းပါမင်းတော်ပါစိတ်လေမင်းတို့ကသားတို့သမီးတို့ကဆရာတဲ့တာရာကကျောင်းတက်ရတယ်အနီးကသင်ပေးမယ်ဆရာကြီးဆရာမကြီးရှိသေးတယ်ဆရာမဘာမှမရှိဘူးကိုယ့်အသိနဲ့ကိုယ်လောက်ရအဲ့ဒီမှာတလလုံးမှာအကုန်ပြီးရောညက်ကိုကြေးလို့မသေးကြသေးဘူးကွာ revision တစ်ခေါက်ပြန်တယ်တပတ်လုံးမှာအားလုံးပြီးပြန်ပြီသိပါပြီဆရာမော်တော်ကားဝေးရရှောက်တယ်လက်ကိုကားတိုက်မှာကြောက်လို့ကားမတိုက်အောင်ပြီသိတယ်ဟိုဖြေတဲ့ခါကျတော့ကောင်းစွာဖြေနိုင်တယ်အောင်စင်းထွက်တဲ့ခါကျတော့ကောင်းစွာအောင်မြင်တယ်ကြည်စမ်းတစ်နှစ်ထဲနဲ့အောင်တယ်
6နှစ်ကြာနေရတာကဘာဖြစ်လို့လို့မဖြေလို့ဖြေလိုက်တဲ့တစ်နှစ်မှာအောင်သွားတယ်အောင်သွားတော့ကြိုက်ရတက်ကတူသွားလို့ရပါတယ်ဆရာစိုက်ပျိုးရေးဘာသာလဲပါတဲ့အတွက်စိုက်ပျိုးရေးတက်ကတူလဲရှောက်လို့ရပါတယ်မလျှောက်ဘူးဘာလျှောက်တော့မန္တလေးဝိဇ္ဇာသိပ္ပံတက္ကသိုလ်မြန်မာဇာတိကလျှောက်ပါလေဘာဖြစ်လို့မင်းကမြန်မာဇာတိကလျှောက်တာတော့ဆရာပီမိုးနေကမေးတယ်လေစောက်ထဲမှာမင်းဘာဖြစ်ချင်တယ်လဲဆရာကြီးကျွန်တော်စာရေးဆရာဖြစ်ချင်ပါလေငါကကျွန်တော်ဆရာမမြန်မာဇာဆရာမပြောတဲ့စကားနှလုံးသားထဲမှာဆွဲဝင်စူးနစ်နေတယ်ငါနဲ့ငရဲဖြစ်ချင်တဲ့စာရေးဆရာကြီးကျွန်တော်စာရေးဆရာဖြစ်ချင်ပါလေခင်ဗျအေးစာရေးဆရာဖြစ်ချင်တဲ့ကောင်ဟိုရောင်ရောင်ဒီအောင်လုပ်နေတယ်မင်းမြန်မာစာတော်ဖို့လိုတယ်ကွမြန်မာစာတိကကျွမ်းဖို့လိုတယ်ကွမြန်မာစာလျှောက်တာပါဆရာပီမိုးနဲ့အမေးဖြေပြောဆိုလုပ်နေတာကတွေ့ဘူးလို့မဟုတ်ပါဘူးဒါကစာအုပ်ထဲမှာဖတ်ပြီးကိုယ့်ကိုလုပ်နေတာပါဆရာပီမိုးနဲ့ဆရာနဲ့အသက်ချင်းမိဝင်မိတွက်กว่าပါတယ်ဆရာပီမိုးနဲ့ကွယ်လွန်တဲ့နှစ်မှာဆရာမွေးပါတယ်ကြည်စမ်းဆရာကြီးကသူသေးတဲ့နှစ်မှာမွေးမဲ့ကောင်ကိုမြောင်းကြားတဲ့မကြဆရာစာကကယ်ခဲ့ပါလေအဲ့ဒီမှာဆရာမြန်မာစာလျှောက်မန္တလေးတက္ကသိုလ်မြန်မာစာနဲ့ဝင်ခွင့်ရပါလေတက္ကသိုလ်ဝင်ခွင့်ဆရာရဲ့ခုံနံပါတ်ကအမှတ်အများအနည်းနဲ့ဆင်တဲ့ခါကျတော့ခုံနံပါတ်1ပါပဲသားတို့သမီးတို့ဆရာတစ်သက်လုံးမရခဲ့ဘူးတဲ့1အဲ့ဒီမှာစရပါတယ်အဲ့ဒီနှစ်ကမန္တလေးဒီတက္ကသိုလ်တွေမှာလူရဲချုံနေစပြီးတော့ရွေးတဲ့နှစ်ပါအဲ့တော့1965ခုနှစ်ဆရာလိုပဲတည့်ရတယ်လူ9ယောက်ရှိအဲ့ဒီ9ယောက်ကိုထပ်ပြီးတော့ရေးပြီးနှုတ်ဖြီအပြိုင်ခိုင်းပါလေဆရာထပ်ပြီးတော့တည့်ရပါလေမဆမ်းပါဘူးပီမိုးနေတပည့်လေခောက်နေပြီဘာတကားကိုခောက်တော့တစ်ဆိုတဲ့တကားကိုခောက်နေပြီခောက်ရင်ပွင့်တာပေါ့ပွင့်ကြောင်းကိုတက်တည်ပြတာပါပဲဟိုကောင်6ယောက်လဲခောက်တော့ခောက်မှာပါပဲဆရာတော့လက်တံမပြောင်းဘူးနဲ့တူပါရဲ့ဆရာထပ်ပြီးတည့်ရတဲ့အတွက်တက်ကတူလူရည်ချုံရွေးခံရပါလေဒီเจ้าကိုပြောတာဝါကြွားခြင်းလို့မဟုတ်ပါသားတို့သမီးတို့မင်းတို့တန်းထဲမှာကြိုးစားစမ်းပါ10တန်းရောက်ရင်ဂုံတူး6ပါးကမှန်းကြည့်စမ်းပါဆရာကလည်းဗျာအဲ့လောက်ကြီးစိတ်ကူးရင်လို့ဘယ်ရမလဲဗျာเจ้าကိုဆရာကပြောမယ်ဆရာတစ်နှစ်ကမော်လမြိုင်ကိုသွားတော့မော်လမြိုင်မှာပတ်စကားပေါ်မှာဆရာတပည့်မင်္ဂလိတယောက်နဲ့တွေ့မတွေ့တာကြာပါပြီဒီကလေးမှ10တန်းတုန်းက10တန်းဖြေတာတုန်းကဆရာကသူတို့ကိုသင်တန်းတစ်ခုပေးရဘူးလေလူရဒီကျောင်းပေးရသူကနှုတ်ဆက်တာဆရာဒီမော်လမြိုင်ကိုဘာလို့လာတာလဲဩသင်တန်းတစ်ခုရှိလို့လာတာပါသမီးရဲ့သမီးကိုဆရာကမမှတ်မိဘူးလို့ဘယ်တော့မှတွေ့ဘူးလားတော့ကြာပြီလေလွန်ခဲ့တဲ့2နှစ်တုန်းကသင်တန်းတက်တာလေတဲ့10တန်းဖြေပြီးတော့ဩသမီးကခုတက္ကသိုလ်ရောက်နေပြီလားအဲ့ဒီမိန်းကလေးကရုပ်ကလေးကချောချောကလေးပါပဲတန်တန်ပြန့်ပြန့်ရုပ်ကလေးပါပဲသားကလေးကလည်းဖြူဖြူဝန်းဝန်းနဲ့သမီးကခုတက္ကသိုလ်ရောက်နေပြီလားမိန်းကလေးကပြန်ပြောတယ်ဆရာကလည်းကိုယ်တပည့်ကိုထင်ကြည့်နေလိုက်တာသမီးကဖြင်းတယ်ဆရာရဲ့10တန်းကို2ခါကြထားတယ်ပြန်ဖြေဖို့သမီးရဲ့ဆက်ဖြေမဖြေတော့ပါဘူးဆရာရဲ့ဖြေလဲအဲ့ဒီ10တန်းကိုသမီးတစ်သက်လုံးအောင်မှာမဟုတ်ပါဘူးဟာငါလိုကောင်တွေ့နေပြီအဲ့လိုဆိုရင်တော့သမီးရဲ့ဆရာခုသင်တန်းပေးတဲ့နေရာရှိတယ်အဲ့ဒီနေရာကလေးကိုညနေလောက်လာလဲပါလားဆရာပြောပြမယ်ပြန်ဖြေဖို့သူစိတ်မပါပါဘူး10တန်းတော့ဖြေချင်မှဖြေမှာပါဆရာရဲ့ဒါမှဆရာစီကိုညနေလောက်လာလဲပါမယ်အေးပါသမီးရဲ့လာလဲလဲအဲ့ဒီသင်တန်းမှာလေသမားကောင်လေးတယောက်ပါတယ်ဗျအသက်22နှစ်လောက်လေသမားလေးအဲ့ဒီကောင်လေးကလည်းညနေဆိုရင်ဆရာတို့အိတ်ဆောင်ကြီးရဲ့ရှေ့မှာ
ကြီးပင်ကြီးရှိတယ်ဗျအဲ့ဒီမကြီးပင်ကြီးအောင်မလက်ဖေးတိုင်းရှိတယ်ဇဝဲလေးတွေခင်းထားတယ်ဆရာအဲ့မှာလက်ဖေးလေးတော့အဲ့လေသမားလေးကလာတော့သူကလည်းဆရာနဲ့အတော်ခင်ញင်တယ်ဗျမိတ်ဆက်ပြီးတော့ထိုင်မှာကွစကားပြောကြစကားပြောရင်အဲ့ဒီကောင်ကဖတ်တာတဲ့စာကြီးအများကြီးပဲဟာချိုးစာအုပ်တွေကကိုမဖတ်ဘူးပြမင်းအဲ့ရဘယ်စာအုပ်တွေပါလို့ဘယ်စာအုပ်လေးဆရာရဲ့ပြငါမဖတ်ရသေးဘူးကျွန်တော်ရှာပေးမယ်ဆရာရဲ့နေတော့မင်းတော်လိုက်တာကွာမင်းကဘွဲရလားကွာမေးတော့အဲ့လေသမားလေးကပြန်ပြောတယ်ဩဆရာလည်းကိုယ့်တပည့်ကိုထင်ကြည့်နေလိုက်တာဆရာတပည့်ဖြင်းနေဆရာရဲ့ဆယ်ရန်စာမေးဝဲနှစ်ခါကြထားတယ်ဟာတွေ့ပြန်ပြီတယောက်ဟဲ့ပြန်ဖြည့်မဖြေပါဘူးဆရာရဲ့တစ်သက်လုံးမဖြေတော့ပါဘူးဒီဆယ်ရန်မြန်စိတ်ကုန်လုံးလို့မဟုတ်အဲ့လိုဆရာပြောပြပါရစေကွာမပြောနဲ့ဆရာအနမ်းမထောင်ဘူးဆရာလေးကုန်ရုံပဲအဲ့ဒီကောင်ပြောဖို့မခံဘူးကျွန်တော်ဆုံးဖြတ်ပြီးမလုပ်တော့တပြင်းကြောင်းပဲပြောတယ်တနေ့တော့ဟိုမိန်းကလေးရောက်လာပါတယ်ရောက်လာပြီးအဲ့ဒီမကြည့်မရောက်ကလက်ဖေးတိုင်းစပွဲလေးမှာပဲထိုင်ကထိုင်သမီးရဲ့အဲ့ဒီချိန်မဟုတ်ကောင်းလာတယ်လေသမားညနေတိုင်းပြောစကားပြောနေကြလာတယ်လာတဲ့ခါကျတော့ဆရာကမိန်းကလေးနဲ့စကားလက်ဆောင်ကြနေပြီအဲ့ပဲရောက်နေတယ်ဒီကောင်သိတတ်ပါလေဟိုဘက်ကစပွဲလေးမှာထိုင်ပြီးတော့သူ့တယောက်တည်းလက်ဖေးတော့ဆရာနေရာနဲ့သူနဲ့နီးပါတယ်အဲ့မှာဆရာတပည့်မလေးကိုပြောပြဖြင်းကသမီးရဲ့ဆရာကဟောဒီလိုစိတ်ဓာတ်ဖြစ်ခဲ့ဘူးညံ့နေဘူးဟောဒီလိုပြန်ဖြေတော့အောင်သွားတာသမီးရဲ့အခုဒီဘဝရောက်တာပဲဖြေတော့ငါတို့ဖြေတနေ့ကိုဘယ်တော့လို့ဆရာတော့9 နာရီလို့ငါတို့ကြောင်းမတက်ချင်9 နာရီမှန်လို့မင်းကလေးကစိတ်ဝင်စားတော့လို့ဆရာကအကုန်လုံးဇရာချပြီးလို့ရင်အဲ့တိုင်းလို့ဆရာကတလတစ်ခါစာမမှန်ကြီးရဩမင်းခေါင်းထဲမှာဂုံတူးလဲမှန်းလိုက်ဦး4 ဘာသာဂုံတူးမှန်းမင်းကလေးကနည်းနည်းတွန့်သွားအောင်ယုံမှသူကသူ့ကိုယ်သူအနိုင်နိုင်4 ဘာသာဂုံတူးမှန်းဆိုဒီဆရာလဲစိတ်ကူးရင်းနေပြန်ပြီ4 ဘာသာတော့လကားထွက်ပါမလားဆရာရဲ့အောင်ရင်တော်ရောပေါ့မတော်နဲ့ငါသမီးရဲ့သူများ4 ဘာသာထွက်သမီးလည်း4 ဘာသာထွက်မှာပေါ့ဆရာက6 ဘာသာမှန်းခိုင်းနေတာသမီးကမယုံမှဆိုလို့မယုံရင်လကားပဲ4 ဘာသာတော့ယုံပါထွက်ပါ4 ဘာသာမှန်းရင်ချီတော်လက်ချော်စာစစ်သူနဲ့အာဘော်ချင်းလွဲသွားတဲ့ခါကျတော့1 မှတ်ရော2 မှတ်ရောသမီး2 ဘာသာလောက်ပဲကျန်မယ်2 ဘာသာလောက်မှန်းရင်အောင်ရုံလောက်ပဲရှိလိမ့်မယ်ကြောင့်မို့4 ဘာသာတော့မှန်းကဲမှန်းမယ်ဆရာကြီးမှန်းမယ်ဆရာအဲ့လိုလည်းပေါ့အောင်ပြောနေယုံကြည်မှန်းထွက်ကိုထွက်ရလို့အဲ့ဒီမိန်းကလေးလောက်ပါလေတလတစ်ခါစာရေးပါဆရာကြီးသမီးစူးစမ်းဖြစ်ပါရဲ့တစ်ခါတော့ပြင်းနေဆရာပြောတာနားရကြားရုံပြီးတော့ကြက်ပါလေနောက်ဆုံးလှကြတော့သမီးစာမရေးနဲ့တော့ကျွန်တော်စာဆောင်ပြန်ရေးလိုက်သမီးစာမရေးနဲ့တော့စာမေးပွဲတော့ပဲလုပ်တော့ဖြေပြီးဖြေနိုင်တယ်ဆရာရဲ့အာရပါရတစ်ဆောင်ရေးလိုက်ဆရာဖတ်ချင်နေအောင်စင်းထွက်4 ဘာသာဆရာရဲ့ဝန်းတာလိုက်ချင်နေအဲ့ကြမှာ2 ဆောင်ရေးတော့သို့တော့စာမေးပွဲပြီးတဲ့အခါအဲ့ဒီမိန်းကလေးစီကတစ်ဆောင်မှမလာပါဘူးအောင်စင်းနေထွက်ပြီးငါတပည့်လေးခြေကျော်လက်ချော်2 ဘာသာလောက်တော့ရကောင်းပါရဲ့မျိုးတယ်မလာပါဘူးတနေ့တော့စာသူဆောင်ရောက်လာပြီကြည့်လိုက်တော့မော်လမြိုင်ကဟာလာပြီသို့တော့တပည့်မလေးလည်းရေးမဟုတ်သူများရေးခိုင်းတာလည်းဖြစ်နေတယ်ပေါ့စာရေးပေါ်ကဖောက်ဖက်လိုက်ဘသူစာတော့ဆိုတော့လေသမားလေးရဲ့စာကြကြည်စမ်းဘဝထဲမှာဝတ္ထုကြနေတယ်အဲ့ဒီကောင်ဘာရေးထားလို့ဆိုဆရာတဲ့ဆရာတပည့်မလေးကိုဆရာကပြန်ဖြေဖို့4 ဘာသာမှန်ဖို့ပြောနေတာလေအကုန်လုံးဟိုးဘေးစပွဲနာကလက်ဖေးရတောက်ရင်ရင်နှွေးချမ်းတောက်ရင်ကျွန်တော်ကုန်ကြားနေရတယ်အားတက်လိုက်တာတဲ့ဘေးကနေဖြေမယ်လို့ကျွန်တော်ဆုံးဖြတ်လိုက်တာဆရာတပည့်မလေးကတော့တလတစ်ခါဆရာစာရေးမလားမသိဘူး
ကျွန်တော်ရေးချင်လိုက်တာအောင်စည်းဖက်မှာရေးမယ်ဆရာရေးဆိုပြီးတော့ပြီးခံမိတ်ကျိတ်နေလိုက်တာအခုအောင်စင်းထွက်ပြီဆရာပြောသလိုပါပဲ၄ပါးတော့ကျွန်တော်မှန်းတယ်ခြေကျော်လက်ချော်ဂုံတူး2ပါးသာနဲ့အောင်နေဆရာဟာဒီရှိတဲ့ဇပွဲကမင်းကလေးကိုပြစ်တာဟိုဘေးဇပွဲကကောင်သွားမှန်တယ်ဒါလည်းအမျက်တစ်ခုတော့ရတာပဲအဆုံးမရှိပါဘူးနောက်6နှစ်လောက်ကြာတော့ဆရာရန်ကုန်တက္ကသိုလ်မှာဒသနိကဗေဒဌာနမှာဆရာကတိကဖြစ်စာသွားသင်ရအဲ့လိုသင်တဲ့ခါကျတော့ဒီနေ့အတန်းနဲ့ထွက်လာတဲ့ခါမင်းကလေးတယောက်ပဝါနစအသာချလို့ဆရာမပေါ့တွေ့မော်လမြိုင်တုန်းကတပည့်မလေးပါပဲသူ့ကိုဆရာကအာလူလို့ခေါ်တယ်သူ့နာမည်ဟေးညီအာလူမဟုတ်လားလို့မေးတော့သူကဟုတ်ပါလေဟုတ်ရင်ညီကအခုဘယ်လာတာတော့ဒီတက်ကတူမှာဆရာမပါပဲဟောအဲ့လိုဆိုလို့ရှိရင်မင်းဆရာလာတဲ့နှစ်တုန်းကဆယ်ရန်အောင်သွားသလားအောင်သွားပါလေမသူကမဖြေစင်လို့ဖြေစင်လို့နဲ့ဝန်တာအာရနဲ့ဆရာဘာညီသမီးအဲ့တော့ဘယ်နဲ့နဲ့ဒီလိုဆရာလှုပ်လိုက်မှထင်တာမဟုတ်ဘူးအောင်သွားပါလေအနေစမ်းမဟုတ်လို့ဂုံတူးကဘယ်နှပါးသာ၄ပါးသာလားဆရာပြောသလိုပါပဲခြေကျော်လက်ချော်ဖြတ်သွားလို့2ပါးသာပဲပါပါလေအဲ့ဒါကလေးပဲဆရာပြောသလိုပဲပြောတယ်ဒါတော့ဆရာကဝန်တာအာရနဲ့မင်းကြည့်ရတယ်ဝန်မသာသလိုဘာဖြစ်တာလဲသူကဆရာတဲ့သူဖြေပြီးတော့စာတောင်ရေးတယ်မပြန်ဘူးအောင်စင်းဖတ်တော့လေရေးတယ်မပြန်ဘူးတဲ့ဟောဘယ်ပြန်မလဲအဲ့စာ2စောင်သလုံးတစ်စောင်မှမရအဲ့ကြောင့်ပြောတော့မှသူကကျင်납ပါရင်ဆိုလိုချင်တာကတစ်သက်လုံးမဖြေတော့ပါဘူးဆိုပြီးတော့2ခါကြနေတဲ့ကလေး2ယောက်4ပါးသာကိုမှန်းခိုင်းတယ်2ပါးသာစီကုန်တူးထွက်အခုတယောက်ကတက္ကသိုလ်မှာကတိကဖြစ်လို့ဟိုလေသမားကဥပဒေဝန်ထမ်းဆင်းအတော်မြင့်ဖြစ်လို့လာကြတော့ပါသားတို့သမီးတို့ပြောချင်တာကငါသိငယ်လိုက်တာလို့မအောင်မေးပါနဲ့ဟောဒီရန်ကုန်မှာပါပဲလိုင်တရားဘက်မှာစုပုံချစ်ဆိုတဲ့မိန်းကလေးတယောက်ရှိတယ်ကြားဘူးလားမသိဘူးစုပုံချစ်ကမျက်နှာကလေးကစစ်စရာလေးပါပဲသို့တော့လက်တစ်ဖက်ကဒီဘက်လက်ကဒီနာတိအကောင်စစ်တိပဲပါတယ်အဲ့ဒီကနေသဘောလေးထွက်နေအယိုးမပါဘူးဒီဘက်လက်ကမပါဘူးခြေောက်တစ်ဖက်ကမတန်ဘူးသူ့မှာခြေောက်တစ်ဖက်ပဲတန်တယ်တကူလုံးမှာနော်သဘာဝတရားကြီးကဒီကလေးကိုနှိပ်စက်လိုက်တာမင်းခေါင်းကိုမထောင်နဲ့ကွက်ပြင်းထန်တဲ့ရိုက်ချက်တွေနဲ့လောကရဲ့ကိုပို့လိုက်ကြည့်ပါအဲ့ဒီကလေးတော့ပိန်နေစရာဘာလို့ရှိတယ်လဲဆရာမိဘမရှိဘူးဆိုတာဘာမှပိန်နေစရာမရှိဘူးစုပုံချစ်နေဆိုင်ကိုခန္ဓာရှိလက်မျက်စိအကောင်းမကြီးကျမ်းမာတန်ဆွမ်းစုပုံချစ်ခင်ဗျာဘာမှမကောင်းရှာအဲ့ဒီမိန်းကလေးကသူ့အမေကိုပြောတယ်ကျောင်းနေခြင်းနဲ့ကြည်စမ်းကျောင်းနေရွယ်ရောက်တော့ကျောင်းနေခြင်းနဲ့ကျောင်းနေရအောင်သမီးမှာစာရေးလို့မှမရပဲသမီးရဲ့လက်မရှိဘူးစာရေးလို့မှမရပဲသမီးရဲ့မနေချင်မှနဲ့ချီတော့နဲ့ရေးမယ်တဲ့ချီညိုးနဲ့ချီမကြားမှာဘောပင်ကိုညက်ဝါလုံးကလေးရေးပါရှားတို့3ချောင်းညက်ရတာပဲလက်မရဲ့လက်ကလေးပေါ်တင်လက်ညှိုးလေးနဲ့ပြီးအဲ့ဒါမှမြဲသူခမညာ2ချောင်းနဲ့ဒီလိုညက်ထားတဲ့ခါကျတော့ရေးလိုက်တာနဲ့လဲကြပြန်ညက်လဲကြဘာမှရေးလို့မရတော့အမေကဘေးကမျက်ရည်ပေါက်ပေါက်ကြသမီးလေးရဲ့မလုပ်ပါနဲ့တော်ပါတော့မရပါဘူးမရဘူးပြန်ညက်ပါများတော့ဒီချီညိုးနဲ့ချီမိုက်ညက်တယ်အာတန်းလာလေဗျတန်းလာပြီးတော့တင်ငယ်ညက်တော့ဒီမှာအခုတွေပေါက်ပြီးတော့နောက်တော့သမားတွေတက်အိုးနောက်တော့ဒီဘောပင်ညက်တိုင်းဘယ်သူမှဆွဲနှုတ်လို့မရတော့အဲ့ဒီမှာသူကဘွာလုံးကိုရေးတာအိုးဝိုင်းလို့စာရေးလို့ရပြီကျောင်းနေပြစီအမေရဲ့နောက်ဆုံးဆရာလေးဆရာမတွေနဲ့တွားညှိတော့နေပါကျောင်းနေတော့အဲ့လိုများလို့မထိုင်နိုင်ဘူးဟ
ဟိုးဘေးမှာဇဝဲကုံကလေးချဇဝဲကုံကလေးပေါ့ငုတ်တုတ်ကလေးတက်ထိုင်ရတယ်အဲ့လိုထိုင်ပြီးတော့ဆရာမပြောတာကိုလက်ရည်ဟိုးသူ့လက်ရည်လေးတွေကဝိုင်းဆက်လို့လက်ရည်မဟုတ်ဘူးခြီရည်လေးတွေကဝိုင်းဆက်အဲ့ဒီစုပုံချိတ်သူ့လွယ်ကလေးများအောက်ကျသွားရင်တငယ်ချင်းတွေကကောက်ပေးမယ်ပြေးလာမကောက်နဲ့သူ့ဘာသာသူခြေထောက်ကလေးကောင်းတဲ့ခြေထောက်ကလေးနဲ့နင်းလိုက်လို့ဆိုရင်လွယ်ကလေးကတစ်ဖက်ဆုံးလေးကြွသွားရင်ဒီသဘောလေးနဲ့ထိုးပြီးတော့ကော်လော်လိုက်အပေါ်ပါလာရင်ဒီဘက်ကလွယ်လို့ပြီးတော့လွယ်လိုက်ဆက်လွယ်တိုင်းဖြတ်သွားဒါလေးများလွယ်လေးပြုံးပြလိုက်ပြီးတယ်အိုးသူ့တငယ်ချင်းတွေကလည်းချစ်စာကလည်းတော်လိုက်တာပြီးခဲ့တဲ့3နှစ်က10 တန်းအောင်သွားပြီနှစ်ချင်းပေါက်4 ဘာသာဂုံတူးပါတယ်နော်အခုစုပုံချက်ကဓာတ်တွေပါလိတောင်လုံနေပြီကြည်စမ်းတိမ်ငယ်မယ်ဆိုရင်အဲ့ဒီမိန်းကလေးတွေတိမ်ငယ်စရာဘယ်သူရှိသေးတယ်လဲအေးမင်းတိမ်ငယ်ပြီဆိုရင်တော့ဘာကြောင့်တိမ်ငယ်မင်းရှုံးမိတာမှတ်တော့ဟာဒီလူလောကကြီးထဲမှာဘဝထဲမှာမင်းနှိမ့်နေတာမှတ်တော့ညံ့ပြီမတိမ်ငယ်သေးသမျှတို့မရှုံးဘူးဆရာကတိမ်ငယ်ပြီးကမှဆရာကြီးပြည်မွန်းရင်းကြောင့်အောင်စိတ်ကိုရပါတယ်သားတို့သမီးတို့ကိုဆရာကအောင်စိတ်ပေးခြင်းလို့ဒါကလေးကိုပြောတာပါသားတို့သမီးတို့ကိုသင်ကြားပေးတဲ့ဆရာမတွေလည်းဒီဟောပြောဝဲတာကိုနာမည်ကိုတန်းဝင်းနော်ကိုတန်းဝင်းကဆရာမတွေကိုလည်းဒီကလေးတွေကိုသင်ပေးတာအမှန်တဲ့အောင်ပြောပါအောင်ဆရာရဲ့ပြောပါဆရာကဟောဒီဆရာကြီးတွေကိုလည်းပူဇော်ခြင်းပါတယ်ကြော့ခြင်းပါတယ်ဟောပြောခြင်းနဲ့အမှန်တန်ကြီးကျယ်တဲ့ပုဂ္ဂိုလ်ကြီးတွေပါပဲသာသနာလည်းပြုတယ်သိနေနေတဲ့ကလေးတွေကိုဘဝထူထောင်ပေးတယ်မြေတော်မြောက်တန်တရားမှာနဲတဲ့ကုသိုလ်ကောင်းမှုမဟုတ်ပါမျက်မှောက်မှာလဲသားတို့သမီးတို့အလိုကျေးဇူးကြီးပါမေတ္တာမရတော့တဲ့ကလေးတွေဒုက္ခမြာစာဝတ်နေရတာမကမေတ္တာပါပေးပြီးတော့အမေပါပဲအဖေပါပဲမင်းတို့ဘဝကိုမြေတော်မြောက်ပေးတယ်အဲ့လိုပဲစေရနာနဲ့စောင့်ရှောက်တဲ့လူတွေအကုန်လုံးကျေးဇူးကြီးပါလေဆရာကအဲ့လိုနည်းနဲ့ဘွဲရတာပေါ့နော်ဘွဲရပြီးတဲ့ခါကျတော့အလဲတန်းကျောင်းလေးတစ်ခုမှာကျောင်းဆရာသွားလို့ပါတယ်ကျောင်းဆရာသွားလို့ရတယ်ဆရာသွားလို့ရတယ်ကျောင်းလေးကဆင်းရဲပါတယ်အခုဒီမှာအောက်ကရှာတို့ပြင်မထိုင်းနေရနော်မင်းတို့ချမ်းသာလိုက်တာဆရာကျောင်းမှာကလေးတွေကဖွဲပြာထဲမှာထိုင်ရတယ်ဆက်ဖွဲပြာတယ်သူတို့ရဲ့လုံကြီးတွေအကုန်လုံးကျောင်းစိမ့်လုံကြီးမဟုတ်ဘူးကျောင်းပြာတွေပဲအင်ကြီးတွေထိကျောင်းပြာပဲမျက်နာတွေထိတက်ပြားနေတယ်အဲ့လိုကျောင်းကလေးမှာသွားပြီးတော့ဆရာလုပ်ရတယ်ဆရာမလေး3 ယောက်နဲ့ဆရာလေး1 ယောက်ရှိဆရာကအဲ့ဒီမှာအသက်ကြီးဆုံးကျောင်းဆရာပဲအသက်ကြီးဆုံးကျောင်းဆရာဘယ်လောက်ရှိလို့ဆိုရင်29 နှစ်ပဲရှိတယ်သွားလို့ရအဲ့ဒီဘာကကလေးတွေနဲ့ဆရာနဲ့အမြဲတမ်းချစ်ခင်ပါလေကလေးတွေကပထမတော့စီကံလုံးဝမရှိပါဘူးအဲ့ဒီကျောင်းကဆရာတွေဆရာမလေးတွေကိုလည်းမေးကြည့်မနေ့ကကျောင်းဘယ်နာရီတက်တော့လို့မေးတော့ကျွန်တော်တို့ကျမတို့မန္တလေးကလာပါတယ်ကျွန်တော်တို့ကျမတို့ရောက်တဲ့ချိန်တက်လိုက်တာပါပဲညနေကျတော့ဘယ်နာရီဆင်းတော့သူတို့ပြန်ကျင်တဲ့ချိန်ဆင်းလိုက်တာပါပဲဟောအဲ့လိုတော့လည်းမလုပ်ပါနဲ့မနေ့ကတို့9 နိုင်တက်အောင်ညနေ3 နိုင်ဆင်းအောင်ရပါလိမ့်ဆရာအဲ့ဒီကျောင်းကလေးမှာပစ္စည်းဆိုလို့ဘာမှမရှိဆရာကျောင်းမိန်ပစ္စည်းပါရှိတယ်လေကွာဆေးရအောင်ဆိုဆရာလေးကပြောတယ်ဘာမှမရှိပါဘူးစရင်ရေးမလို့ကောင်းကဒီဘာမှမရှိတော့စရင်ရှင်းတာပါပဲရေးစရာမလိုတော့ပါဟိုမှာဘီယိုလေးတစ်လုံးရှိတာပဲတစ်လုံးဖူးဖူးလေးပါပဲအဲ့ဒါလေးတစ်လုံးတော့ရှိပါရဲ့အထက်မှာဘာရှိတော့ဘာမှမရှိပါဘူးဆရာသွားဖွင့်ကြည့်ရှိတယ်မြေပြူဘူးအခွန်လေးတစ်လုံးရှိတယ်အဲ့ဒီမြေပြူဘူးခွန်ထဲမှာအိမ်ငောင်ဥလောက်ရှိတဲ့မြေပြူက4 လုံးရှိပါတယ်တကယ်ကိုနော်ဆရာကြားမှုတာမြေပြူကဆိုအချောင်းပဲအဲ့ဒီကြောင့်မှအလုံးလေး4 လုံးဒါလေးတွေကဘာလို့ပို့ထားတာတော့ဩ
မရေးမဖြစ်လိုအပ်တဲ့ကံရေးရအောင်လို့သိမ်းထားတာပါအဲ့ကြောင့်မှအဲ့ဒါပဲချမ်းသာတယ်တက်စတာပေါ့အဖြစ်ရှိသလားရေးမှမရေးပဲနဲ့ဖြတ်เสียမလိုပါဘူးဟိုသူကလည်းသူတော့လည်းဟုတ်လို့ပါပဲအဲ့ဒါနဲ့ဆရာထိုင်เสียကျွန်တော်ရောက်သွားတော့ကလထိုင်တစ်လုံးမှမရှိဆရာကအာနာလိုက်တာကလထိုင်ပေးเสียမရှိဘူးရပါတယ်ကျွန်တော်အာမနာပါနဲ့အဲ့ဒီကလေးတွေကျွန်တော်စိတ်မကောင်းဘူးဖွဲပြထဲမှာထိုင်ရအဲ့ဒါနဲ့ကျွန်တော်မြို့ပြန်ပြီးတော့လှူခံတယ်360လောက်ရအဲ့တော့ရွှေတခြားသားမှာ200ဒါနဲ့ပသိမ်ကြီးမြို့သွားလှူခံတယ်ကျောင်းဆရာကြီးသွားလှူခံတယ်200ကျော်ရအဲ့တော့မိဘတွေကိုဖိတ်လိုက်ပြီးပြောတယ်အကုန်လုံးသူတက်လာကြကျွန်တော်ဟောဒီကျောင်းမှာကလထိုင်မရှိပါဘူးဆရာထိုင်ဆရာအဲ့ဒါကိုလှူမခံပါဘူးလို့ဟောဒီကလေးတွေဖွဲပြထဲမှာနေတာတော့မသိတော့ပါဘူးအုပ်ကလေးခင်းညင်ပါလေထိုင်ကုန်နဲ့စာရေးကုန်တွဲလေးရှိကြပါလေကျွန်တော်တွေ့အနည်းဆုံးလက်သမားဆရာနဲ့ပြန်ဆရာခေါ်တွေ့9500ကုန်ပါမယ်မိဘတယောက်ရင်30ထက်အဲ့ဒါမထိုက်နိုင်ပါဘူးတယောက်ကထားပြီးများရင်52ခါခွဲထက်ပါမထက်နိုင်ဘူးပြတယ်3ခါထက်ရင်ရောဆရာခင်ဗျားကလည်းတော်စကားပြောရနားလည်မှုမရှိတဲ့လူပဲတဲ့တပြားမှမထက်နိုင်ဘူးပြောတာဗျကျွန်တော်ကအဲ့မိဘငေါက်တယ်ကျွန်တော်ဘေးနားဆရာလေးကလူငယ်ဆိုတော့စိတ်ဆိုးတယ်ကျွန်တော်လည်း29လူငယ်ပါပဲဒီကောင်ကျွန်တော်လည်းငယ်24တာသူ့လက်ဆွဲထားအဲ့ဒီမှာဟိုဘက်ကမိဘတယောက်ကထားဒီမှာဆရာလေးခမည်းလောက်ရတာလည်းမတန်ဘူးဗျခမည်းဟိုမြို့သွားလူကန်ဒီမြို့သွားလူကန်ဒီထဲမှာခမည်းကလေးကြောက်မှမရှိဘူးလေဖွဲတဲ့နေတော့လေသူမြတ်သားသမီးပဲခမည်းဖျက်တောင်စာပြီးမှုပဲဒီလိုပြောပြန်တော့လေအဲ့လိုမဲရင်ထားပြောတဲ့ကောင်ရှိတယ်လုံနေတဲ့ဆရာလေးရေးလိုက်ကျွန်တော်လှူမယ်9000ရေးလိုက်ဟောကနဲ့လက်ကုပ်တွေပြီးကြတယ်တကယ်လုံအဲ့လိုလူတွေပေါ်လာတယ်ဗျ9000ဟာနာမည်လေးပြောပါဦးဥသေးတာခုထိရှိပါတယ်အဲ့လိုဥသေးလေးဥသေးတာ9000ဥသေးတာမထိုင်သေးဘဲနဲ့လမ်းပြမဟာသဘောတဲ့မဟာသဘောဆိုကလားကြီးဗျဒိုတီဖြူကြီးကြောင်းကြိုက်ကိုထားတယ်ခမည်းကျွန်တော်လည်းပူချမ်းသာတယ်လေခမည်းလည်း9000လူလိုက်ပါမဟာသဘောကဝုန်းကနေမတက်ထားဟဲ့အောင်ဘာကိစ္စမင်းငါ့ကို9000လူခိုင်းနေရလဲမင်းလူချင်းလူပေါ့ကွာအေးငါလည်း9000လူမလို့စဉ်းစားနေတာလေအခုတော့မလှူတော့ဘူးကွာမင်းပြောလို့ကိုမလှူတော့ဘူးဟာဒီကလားကြီးကအရင်ထားရင်ဘလောက်ကောင်းမလဲစိတ်မကောင်းဖြစ်သွားတယ်အဲ့နဲ့ကလားကြီးကမထိုင်သေးဘူးဆက်ပြောတယ်အေးမလှူတော့ဘူးဆိုတာလေမင်းက9000ခိုင်းလို့မလှူတာလေမင်းနဲ့တောင်းလို့လေကျောင်းဆရာရေးလိုက်စမ်းပါလေ1000လေဟာလက်ကုပ်တီးအဲ့ဒီတော့က1000ကနဲတာမဟုတ်ဘူးနော်ရွှေစည်းမှာ200ကျပ်ဈေးရှိရွှေတစ်ချက်သားကို200အဲ့ဒါနဲ့ရေးနဲ့တတိယလို့ပြောလိုက်ပါသေးတယ်မဟာသဘောလို့ကျွန်တော်လိုတာက9500ပါ9000လှူရင်လည်းရပါတယ်လို့2ယောက်ပေါင်း1000ဆိုရင်ကျွန်တော်လိုတာတဲ့တောင်ပိုနေပါသေးတယ်လို့ကလားကြီးကအဲ့လိုပြောလို့စိတ်ဆိုးတယ်ဒီမှာကျောင်းဆရာလေကျုပ်ဘာသာကျုပ်မွဲတော်လို့မနေ့ပြန်ကဘူးဒီခမ်းပြီးရောင်းရပါစေခမည်းတောင်ကကျုပ်လှူတာရေးုံနဲ့တဲ့ဟောဟုတ်ကဲ့ရေးပါမယ်အဲ့ဒီမှာနေ1000ခွဲရအားတက်သွားလိုက်ကြတာဆရာရေးအောင်ကျွန်တော်3000 2500ဟာအဲ့ဒီနေ့ရဲရတဲ့ငွေကိုအများကြီးပဲအဲ့ဒီမှာကျွန်တော်ကလေးတွေအတွက်အုပ်ခင်းယုံမကစာရေးကုန်ထိုင်ကုန်နောက်ထပ်ကျောင်းဆောင်တစ်ဆောင်မှာဆောက်နိုင်တယ်ဟိုးအတန်းလေးတွေခွဲပြီးတော့ထရံလေးတွေနဲ့ကာတုတန်းနဲ့လူစနစ်ကြလို့အဲ့ဒီကြတော့မှကျွန်တော်တပည့်တွေကဘာတွေတသနာတက်တုံဆိုအမိုက်တွေပြစ်တာဒင်းကြံလို့အရင်ကတော့ခွဲပြတဲ့ဖုံးနေလို့လူမှမသိခုတော့မိုက်တွေနဲ့ဟာတပည့်တို့မင်းတို့ခုတော့အုတ်ခင်းလိုက်တော့မိုက်တွေကလူမြင်လို့မကောင်းတော့ဘူးကျွန်တော်ကတပည့်စီးလေးတွေတစ်ချောင်းစီဝယ်ပြီးတော့တန်းနေလိုက်ထောင်ပြီးမိုက်တွေလှဲကြကွာကိုတန်းကိုကျွန်တော်เจ้าမှာတလွန်မှမရှိဘူးတပည့်တယောက်မှမလဲပါထုံးစံမရှိ
နောက်တစ်နေ့ကျွန်တော်ကြောင်းသွားကြည့်လဲအဲ့ဒါနဲ့ကျွန်တော်ဒီကောင်ကြီးစုံအောင်စောက်ကျောင်းသားတွေစုံလို့9နိုင်ထိုးကနေကြတော့မှအတန်းတန်းတစ်ခန်းကတပည့်စည်းကိုထောင်ထားရစီယူလဲထုတ်မိုက်တယ်လဲညာယူအဲ့တန်းကောင်တွေအကုန်လုံးလက်ပိုက်ပြီးကြည့်နေကြတယ်လဲစမ်းกว่าဆရာလဲရပေးဆရာကျွန်တော်တို့ကူလဲမယ်လို့ပြောမှမရှိဘူးမင်းကလေးတွေကပေးဆရာကျမတို့လဲမယ်မရှိဘူးကြည့်ပဲနေကြလဲပါပြီးသွားဟိုဘတန်းကောင်များလာဆောင်နေတယ်ဆရာကျွန်တော်တို့နဲ့လည်းလာလဲဦးအေးပါလဲမှာပေါ့လဲပါမင်းသူတို့တန်းသွားလဲအဲ့မှာအတန်းတိုင်းကိုဆရာလဲဒီကောင်လေးတန်းတိုင်းကြည့်နောက်တစ်နေ့အဲ့လိုပဲဆရာယုံသွားတောင်းသွားဒီကောင်လေးစုံပြီဆိုရင်ဆရာအမိုက်လဲဒီကောင်လေးမလဲဘူး3 ရက်မြောက်နေ့ကြတော့ကြည်စမ်းကျောင်းသားဆိုတာဘယ်လောက်ချစ်စရာကောင်းတော့တပည့်စီးတစ်ချောင်းကိုကလေးတယောက်ဥထားတယ်နောက်မှလာတဲ့ကောင်မရဘူးဥထားပြီသူတို့ကလည်းကျွန်တော်မလာမချင်းမလဲဘူးဆရာမြင်စေခြင်းနဲ့ဆရာရောက်လာမှလဲတယ်အဲ့ဒီခါမှာဆရာကရေးကြည့်တယ်နော်မတိကျိုးကျွံမနေလိုက်ပါနဲ့မတိကျိုးကျွံမနေပါနဲ့သွားပြီးတော့အိုးငါတပည့်လိမ္မာလိုက်တော့ကွာဒီနေ့တော့ဆရာမလဲရတော့ဘူးလားကွာမလဲရဘူးဆရာအေးတော်လိုက်တာကွာအတန်းနဲ့ကတပည့်တွေကိုသွားပြီးတော့ချီးမွမ်းရတယ်ကြောပုတ်ပါလေချီးမွမ်းလို့ကြောပုတ်တာလူတိုင်းခံရင်ねကလေးမပြောနဲ့ကျွန်တော်တို့ရွယ်တောင်ကြိုက်တယ်ကျွန်တော်တခါတလေဆေးမကြမ်းပါလို့ဆေးသွားကူဆရာကျွန်တော်ကြမ်းပါရွှေချင်းဘယ်လိုလဲဆရာကိုတူရွယ်သားရွယ်ရှိတဲ့ဆရာဝန်လေးကကြောပုတ်ဘာမှမပူနဲ့ကောင်းသွားမှာသွားကြောပုတ်မလေးသဘောကိုကြားလို့အဲ့ဒီသားရွယ်ဒီကြောလေးပုတ်တာကိုဒီကောင်းသွားမှာခုကောင်းနေပြီအဲ့လိုပြောရင်အဲ့ဒီတပည့်လေးတွေခုံးပေါ်ဒါနဲ့နောက်တည်းရကျွန်တော်ကြံတမျိုးရတယ်အမိုက်ပုံးနေဝယ်အတန်းထိတ်တယ်မလိုက်ချတပည့်တို့မင်းတို့အမိုက်လဲတယ်ဆိုတာအမိုက်တွေတွေ့ပြချလို့ပေါ့ဟောဒီမှာအမိုက်ကလေးတွေပုံသူပုံနဲ့သူထက်အောက်ကမပြည့်နဲ့ကွာမရဘူးကျွန်တော်တပည့်တွေပြစ်တာပဲကျွန်တော်ကသူတို့မြင်ပြီး9 နိုင်လောက်လူဆုံးပြီဆိုရင်အဲ့ဒီမိုက်တွေလိုက်ကောက်သူတို့မလဲခင်လိုက်ကောက်ထက်နောက်လဲနေကင်းလည်းသူတို့ခြိုက်ထားတာတွေ့တယ်ကျွန်တော်လိုက်ကောက်ထက်3 ရက်မြောက်တဲ့နေ့ကျတော့ကျွန်တော်ရုံးလာတဲ့ကြောင်းလာတဲ့ချိန်မှာကျွန်တော်တပည့်တွေအမိုက်တစ်ခုကိုလူတယောက်ရက်ဆောင်နေတယ်သူတို့ကလည်းဆရာမလာမချင်းမကောက်ဘူးဆရာလာလို့ဆရာလည်းမြင်ပြီဆိုတော့ကိုယ်မိုက်နဲ့ကိုဥထားတာကိုကောင်လာကောက်လို့မရဘူးကောက်ပြီးတော့သွားထက်အကုန်လုံးချီးမွမ်းရနောက်ဆိုရင်ကျွန်တော်တပည့်တွေအမိုက်တစ်ခုမှမချတော့ပါဘူးဆရာချီးမွမ်းပြီဖြစ်စေမချီးမွမ်းပြီဖြစ်စေအဲ့ဒီကလေးတွေကစီကံရှိသွားပြီဆရာချီးမွမ်းတာကိုခံရင်လို့သူတို့စခဲ့တာဒီနေ့တော့ကျွန်တော်အိမ်ကိုဆရာကလေးမိဘ10 ဦးရောက်လာသူတို့ကျွန်တော်ဆရာကြီးလို့ခေါ်တယ်ဆရာကြီးတဲ့ကျွန်တော်တို့ကလေးတွေအင်္ဂလိပ်စာညံ့နေအင်္ဂလိပ်စာကျူရှင်သင်ပေးပါတယောက်30ပေးပါမယ်ဟိုး30ဆိုတော့10ယောက်ဆိုတော့100ဆိုရင်ရွှေငါမူသားဗျအခုပေါက်စင်းနဲ့ဆိုရင်3 သိန်းခွဲ4 သိန်းလောက်ရှိတယ်ဟိုးလိုချင်တာပေါ့လိုချင်တော့ဟုတ်ကဲ့သင်ပေးမယ်ညနေကျတော့9 တန်း6 တန်း9 တန်းအတန်း3 တန်းရှိတာမှအလယ်တန်းပြဆရာကျွန်တော်တယောက်တည်းရှိကဲသားတို့သမီးတို့ဟိုက်တန်းနဲ့လာကြအားလုံး36 ယောက်ရှိကဲမင်းတို့အင်္ဂလိပ်စာညံ့တယ်ကွဆရာချိန်ဖို့သင်ပေးမယ်အင်္ဂလိပ်စာကျူရှင်တက်ချင်တဲ့ကောင်လက်ညှိုးထောက်အားလုံးထောင်ရတယ်အေးတခုတော့ရှိတယ်နော်မင်းတို့ကျူရှင်ကတော့ပေးရမယ်ကွအဲ့လိုလည်းပြောလိုက်အောင်ထောင်ထားတဲ့လက်ညှိုးလေးတစ်ဖြည်းပြုတ်ကြသွားဘယ်နှချောင်းကြံလို့10 ချောင်းကြံနေကြည့်ရတဲ့မြင်ကွင်းကမလှပါဘူးဆရာတယောက်နေနဲ့ဟိုအားလုံးတင်နေရှာတယ်ပတ်စံပေးနိုင်10 ယောက်ပဲငါကသင်ပေးရင်တော့ကျန်တဲ့ကလေးတွေအင်္ဂလိပ်စာ
nhàn xả rồi mình xây á nghe gì rồi mình thế bây giờ xe biểu để chủ sinh ngã cho cha mù bà vũ qua tí này mình nên xe lông chạy mình qua nó biến là biến biến tí này English à xe giống như khai nó biến là như cái ấy chủ sinh ngã của biểu là bà qua ấy chủ sinh ngã bên này có lấy thòng nhà bà cùng biến thòng cho nó luôn mình bây giờ đấy công lớn mà mình bây giờ được cô xe áo cả đấy mà bây giờ bà mà bây giờ là nhiều rồi mình bây giờ nó đâu ra cái về này cho nó này chiếc kèm qua lại tôi giống gì mà cho nó làm đầy lên lực ốc khùng lên này cô lúc đó nó bây giờ anh bán mình lên sạch cái về lên này quay sạch này từ trên lên được tiền bì Mimi cô công ông chú gia mi Mimi đang ngô công ông chú gia mi Mimi trong ngô công ông chú gia mi Mimi đang gì đuổi công ông chú gia miအဲ့ဒါလေးသင်ပြီးတော့တပည့်လေးတွေသိသောကြတာပဲတံမြိုင်ညီလိုက်ဆိုတပြင်းနှစ်ပိုက်ရှိပါသေးတယ်အဲ့ဒါဒီမရပါဘူးဒီကောင်လေးဒီတစ်ပိုက်ပဲအပိုင်ရဒီဒါလေးကိုပန်းမင်းလေးတွေစိုက်ပြီးဆိုရင်ဆရာနဲ့တပည့်တွေနဲ့ဆိုကြရတယ်သူတို့ဘယ်လောက်ချစ်တော့ဆိုဒီဟာကလေးမှာကျွန်တော်ကမြဲတယ်သွားပြီးတော့အဖိုးဖွားအိမ်မှာနေလာပြဖိုးဖွားအိမ်ကရွာတောင်ပြားမှရှိတယ်အเจ้าကရွာမြို့ပြားမှရှိရွာလေလန်းကြီးကိုဖြတ်သွားလို့ရှိရင်အဲ့ဒီရှိကိုဖြတ်တာနဲ့ကလေးတယောက်ကလမ်းခေါ်ဆရာကြီးဗျာထူပါဆန်စီယိုလေးပဲကြော်နောက်တိကျခေါ်ပြန်ဆရာကြီးဗျာဆယ်ရင်လောက်ထူတော့မောသွားဆက်တိန်ကောင်ကဆရာကြီးမောတယ်ကွာမထူဆက်နေအိမ်ကခေါ်တော့လည်းမထူဆက်သုံးအိမ်မြောက်ကကောင်ဆရာကြီးဟောငါလည်းကလေးတွေခေါ်တာဘူးမထူးပဲနဲ့မျက်နှာပြောင်တိုက်သွားအားနာမကောင်းလိုက်ဗျာထူတယ်14အိမ်15အိမ်ထူ16အိမ်တော့ဘုန်းကြီးစပင်းကြောင်ရောက်သွားနေ့လေကြတော့ကလေးအမေတွေနှစ်ယောက်ငိုးလို့ကြောင်ရောက်လာဆရာကြီးကမျက်နှာလိုက်တော့တလန်းလုံးတော့ထူတယ်တော့ကျွတ်တို့ကလေးနှစ်ယောက်ခေါ်တော့ကတော့မထူဘူးတော့ဟုတ်တယ်မောသွားလို့ခဏနားလိုက်တာမနှက်ပြင်ငါစပြီးမနာတော့ပါဘူးဒါညကြတော့ကလေးတွေကိုပုံပြောရတယ်ကျွန်တော်နေတဲ့ဖိုးဖွားအိမ်မှာတငယ်တန်းကြီးပညာလေးပုံပြောရတယ်အဲ့ဒီမှာကလေးလေးတယောက်ကဆိုးလွန်းလို့သူ့မေကလာတိုင်တယ်မောင်ဆန်းတယ်မနေ့လင်းလို့ရှင်ငိုပြီးမှအဲ့ရထားတယ်ကိုနဲ့မအောင်ဆဲတယ်ထမင်းကျွေးရင်လည်းသူစားကျင်တယ်မပိုင်လွန့်ပြစ်မုံဘိုးလည်းတမတ်ပေးမှတမှုဆိုလွန့်ပြစ်အဲ့တော့သိဆိုးတာပဲသူ့မေကတိုင်တယ်ဆရာကြီးမောင်ဆန်းကိုရိုက်စမ်းမှကျိုးချင်းကျိုးပါစေဆရာကမ်းရင်ကမ်းပါစေစိတ်မဆိုးဘူးရိုက်တာရိုက်ဆရာကျွန်တော်ကခမည်းပြောတာကြောက်ဆရာတော်ကောင်းနေပြီခမည်းအကြောင်းဆရာများအာနာဘကွက်သားကြလို့ကျိုးအောင်ကမ်းအောင်ရိုက်ရမလားအဲ့လောက်မကြောက်ရင်မတက်ဘူးမလိမ္မာဘူးဆရာကြီးရဲ့မဟုတ်ပါဘူးလို့သူတို့ချစ်ရင်ဩဇာရှိတယ်လိမ္မာရဲ့ဗျရှိုက်ဖို့မလိုပါဘူးကြောက်ဖို့မလိုပါဘူးမဟုတ်ပါဘူးဆရာရဲ့ရိုက်စမ်းမအဲ့ဒီမိမလည်းတင်းရိုက်ခိုင်းကြောင်းကြတော့အဲ့ဒီမောင်ဆန်းကိုခေါ်လိုက်မောင်ဆန်းလာအောင်ငယ်တန်းကလက်ကလေးပိုက်ဆရာရှိမတည့်ရမင်းကမနဲ့ကိုငိုပြီးမှအရာထားဟုတ်လားမောင်ဆန်းပြောအကိုနဲ့မကိုဆဲသလားပြောမုံဘိုးပေးလို့နေလွန့်ပြသလားကွာပြောအဲ့တော့သမင်းကျွေးရင်လည်းမင်းကပကံနေလွန့်ပြသလားကွာပြောဟုတ်ပုံရတယ်အေးမပြောချင်လေနေပေါ့ငါတပည့်ရဆရာပြောမယ်မင်းမနှက်ဖြင်တယ်မင်းမေကဆရာကိုတိုင်ထားလို့ပါမင်းသိဆိုးနှက်ဖြင်တာမနဲ့လင်းငါတပည့်မငိုပဲနဲ့အေးရထားမလားကွာလက်ပိုက်ထားကောင်းကြီးထားမင်းမင်းအကိုနဲ့မှမဆဲပဲနေမလားကွာကောင်းကြီးမုံဖို့ပေးတော့ယူမလားကွာကောင်းကြီးသမင်းကျွေးတယ်နဲ့စားမလားကွာကောင်းကြီးဒီကောင်ငါတပည့်ရလဲပြောရဆုံးမလွယ်လိုက်တော့ကွာဟန်ကြတကယ်လို့နဲ့နှက်ပြင်ကမင်းအဲ့တိုင်းလုပ်လို့ရှိရင်
没陪呢没下起门嘛挂，哦下季了多来的，蒙山路，雷马送嘛那那路起门呀嘛，下个起门没得我们家了挂，哎你讲啊，成龙讲人来讲啊，你的看家了讲么人物，得我家的，出得我家，伢嘞，就那蹦标的个里边嘛把的，成龙啊，得我家。နောက်တနေ့မနေ့မောင်ဆန်းဘယ်လိုဖြစ်ပြီမသိပါနေ့လည်းကြတော့မောင်ဆန်းအမေငိုးလို့ကြောင်းရောက်လာတယ်ဆရာကြီးရဲ့မောင်ဆန်းကိုဘယ်လိုလုပ်လိုက်တာလဲဆရာကြီးရဲ့ဟောဘာဖြစ်လို့တော့မနေ့ကမငိုဘဲနဲ့အိယာထားတယ်ဆရာကြီးရဲ့ဒီနေ့မှပဲပြုတ်တဲ့ကမလာလို့အကျော်နဲ့ကျွေးတော့လဲမငိုဘူးစားတယ်ဆရာကြီးရဲ့ခါတိုင်းတမတ်ပေးနေကြဒီနေ့တမှုပေးတော့လဲယူတယ်ဆရာကြီးရဲ့လွယ်ကလေးကိုလွယ်လက်ကလေးကိုပိုက်ပြီးတော့ကျောင်းကိုထွက်သွားတာတနာလုံးလို့ဆရာကြီးအဲ့ဒီမိမငိုလို့ဟောတရားခံကခမရပဲကြည်စမ်းသူတို့ကချစ်တာကိုချစ်တဲ့ခါကျတော့ဆရာကြီးသဘောကျစေခြင်းနဲ့အေးငါတပည့်လိမ်မာလိုက်ဒီနေ့ညငါတပည့်ကိုကြောင်းပြုပြီးတော့ဆရာပုံပြင်နှစ်ပုတ်ရှဲအကောင်းစားပြောရတယ်ကျွန်တော်တပည့်ကလေး17ရွာကလာကြတယ်အဲ့ဒီ17ရွာစလုံးကိုကျွန်တော်အရောက်သွားတယ်တပည့်ရဲ့အိမ်တွေကိုမြင်ဘူးခြင်းလို့စီဝါရေးချိန်တွေကိုသိခြင်းလို့ကျောင်းဆရာကောင်းတို့မြည်သည်တဲ့တပည့်တိုင်းရဲ့အိမ်ကိုတစ်ခေါက်တော့ရောက်ဖူးတဲ့နဲ့ကိုရီးယားကဝတ္ထုလေးတစ်ခုကိုဖတ်ပြီးတော့ဒါကလေးကြားဘူးလို့17ရွာလိုက်ကြောက်ချောဆိုတဲ့ခင်းခုတ်စားတဲ့ရွာကလေးရောက်တော့ရွာကလေးကအတော်ဆင်းရဲပါလေအိမ်ကလေးတွေကသေးသေးလေးတွေမိန်းမတယောက်ကကျွန်တော်စီရောက်ဆရာကြီးရဲ့ဆရာတပည့်ရာကျော်အိမ်မှာငိုးနေတယ်ရှင့်ဒါဘာဖြစ်လို့ရာကျော်ကငိုရတာတော့အိမ်ဆောက်ပါဆိုတာမဆောက်ကြဘူးအခုဆရာကြီးလာတော့အိမ်ခေါ်နေတာဘယ်နာသွားခေါ်မလို့ငိုနေတယ်ဆရာကြီးရဲ့ဩရာကျော်မငိုရပါဘူးကျွန်တော်ခုလိုက်ခဲ့ပါမယ်လာပါသွားကြပါစို့သူတို့အိမ်ကလေးရောက်တော့ရာကျော်မငိုရဘူးကျွန်တော်ငိုရမယ်ပေါ့ပါပဲအိမ်ကလေးကသေးသေးလေးအဲ့ဒီအိမ်ထဲဝင်ဖို့ဆိုရင်ကျွန်တော်၄ဘက်ထောက်ဝင်ရမယ်ကံကောင်းတယ်ဗျာအိမ်ရှိမှာဇောင်ញမ်းပင်ကလေးရှိဝိုင်းအိုးဇောင်ញမ်းပင်ကလေးကကောင်းလိုက်တာနော်အဲ့ဒီအောက်မှာထိုင်ရတာပေါ့မလီကိုကထွက်ပေါက်ရှာရတယ်ဟာဖြာကလေးကခင်မဟာယူပါပြောက်ကြပြောတော့မိမဖြာကလေးယူလာခင်းတယ်ဖြာက၄တောင်ဆက်ဆက်မဟုတ်ပါဘူးတီဟိုကျွန်းမြေပုံနဲ့တောင်တူပါသေးအနားတွေစုပ်ပြတ်တတ်လို့ဟာနေကလည်းဖြာကောင်းကောင်းသွားယူပါဟောရပါတယ်ဒီဖြာလေးကချောချောလေးကျွန်တော်ထိုင်နေပါလေခင်မထိုင်ရဆရာကြီးကိုရင်နှွေးချမ်းလေးလုပ်ပါဦးဟာယောက်ျားလောကကောင်းတယ်မိမရင်နှွေးချမ်းခရအောင်ယူလာတယ်မြေကရမဲလို့ပါပဲလက်ဖေးပကံယူလာတော့ပကံနှခမ်းပဲ့နေတယ်ပြောက်ကြတာဟာနင့်ပကံကလည်းနှခမ်းပဲ့ဟိုဈေးတဲ့တော်ဘူးမတို့သွားပြီးတော့ပကံကောင်းကောင်းတလုံးသွားငှားပါဟာသူမိမပြန်ပြောတယ်အဲ့ဒါတော်ဘူးမအိမ်ကငှားလာတာပဲတရွာလုံးမှာဒီပကံတစ်လုံးပဲအကောင်းဆုံးရှိပါတယ်ဟောရပါတယ်အဲ့ဒီပကံနဲ့ကျွန်တော်တောက်ကငှဲ့ပြီးပဲလို့လေးစီဆွဲဆန်းခဲ့ပါဟာယောက်ျားခိုင်းမိမပဲလို့လေးယူလာ10စီမှာ1စီပဲစီထိနေရလဲဟာပြန်ဆန်းစမ်းမအောင်စီကနဲလိုက်တာမိမပြန်ပြောတယ်အဲ့ဒါပလင်းနဲ့ရှိတာအကုန်ပဲအဲ့ဒီတပည့်ကလေးတွေမနေ့ကထင်းကားနဲ့ကြောင်းလိုက်ရတယ်ကြောင်းရောက်မှမုံဆိုင်တွေမှာတရေအေးရကျွန်တော်ပဲသိမလဲကြွားသွားတော့သိဖတ်ကားတွေကိုကျွန်တော်ကမြစ်တာခံပေးကလေးတွေကိုလကားတင်ကလေးလေးအေးရအေးဝအောင်အေးရအဲ့လိုနဲ့ကျွန်တော်အများကြီးပါပဲဗျာဒီကြောင်းကလေးနဲ့ချစ်ခင်ပြီးတော့နောက်တော့ကျွန်တော်ကြောင်းကလေးကိုခိုင်ပညာဝင်လာစစ်ကျောင်းအုပ်ကြီးကကျွန်တော်အဖေရွယ်ရှိပါလေကျွန်တော်ကျောင်းကလေးကိုလာစစ်တဲ့ခါမှာခိုင်ပညာဝင်ကပြောလိုက်တယ်အဲ့ဒီကျောင်းမှာအဲ့ဒီဆရာလေးရှိလေရဲ့မင်းသွားပြီးတော့
Eri Shalim, Kuni Pia Luchikwa, Yolade. General Dijawi John Shajibabe. Oh, Behomesia. Shaji Michil, Dinia Leo General, Yaji Thailand. Shaji Thaimal, Erinia Leo Day. John Shivisor, General Jomley, Inji Avi, Dina Dinjan and Gate. A good dear Galeria, General John, a sat de yalo, gives them common money. General the lady there, many than near Betanol, a John Mijolia, in La Gadot. A La Gadot, Galia, a cousin in the Conga. Oh, the daughter Gaduma, two bar choke baby. Season, a lady, toilet. My lady, General to call the coming, two bar choke baby. Any John Lega, General Piawi, so that Catero, General the lady. Shajiga, no set women, Shah Sarabio like that. The lady was no set. The lady grow. No set be a Joji at Yori, get out of the middle. Piano, Pianaro, in a young baby like. The young one, my bamboo. Hello, little tiny. Joe Shajiga, same ago. Share. Sanam Nilla can be like Babia, to look. Chivasi, command the way. Jena, Chivasi. General become you, Majijan, young and went off. General the lady who brought it him by. No set day, Sura. One damn one, some of rule. I look no set day come, another way. The other, Mangova nail. Mura, Murosia, the jack food. The going in yellow, move. Come a little else here, shake than the check color. To be now around it, but hey, Siajiga, Mura Majak Babu, Yora, Majabla, Mamune. Eric Omali, take one. Tigon Loga, General Lati. Go to go out to Yabu Mungua, Yora Gola Kadin. Gee. Hello, Gina, Sangamini, Jadwa, Georgia, no pet young man and 12. Get out of the middle. Siaga, Dinian, China, Yatasiam, Lena, Siaga, like book. Mino, zombie be like Alu, Pianaro, Piana, come, mamma, you must look who. Agonia, Mulam, young, Ying, Ying, Georgia. Share. Take on nearly young kind of meow. Who no bega, share look for kind back. Share lady, share my lady. Tobio. She like Baumia. Then one of the only she had looked up here and beat away. Canada, that was an open water. Oh, poor soul. Share lady, share my lady, and nearly general commissary. Till was a worse you woman. Go to San Lady, Mobile. To her, the thing they do, they lonely that. Jolly, the thing they oh, Pirogia, Pusu. I remember Majagi, I don't know, the Lawanishi. I don't know when you're a John Ramadilu, who can live on my pinchat and you. Don't basically you, I was so quani. Mojin look, Mango on look quala. But love me and quality, several years, meet it hard down. I meet it hard dog, do bow of me, age like a linnet, do. Oh, do Gino go and move me on my way. Then a shape and 12. So, say, Thai Baumia, Thai Tea Jama, you are able to ring Jaro. Kalemi, Kari Quapi of Yela Jack. But him out the book, don't you know near like Jack? You be a Dura, man and tropic, in it, all Moja. Do not the radio, lady, call me. Turu Muguinshi, Mubizi, Marukuza, Mubizi. He go near a Mugu. Era, Tona, I love Java, General Balo of Mamadi. Ditema, Jualuji, season it. Pascal Chop Sing, John Shi, walking, two sides. Jualuji got John and one of the lot of the middle. Meanwhile, Piankaino Mia. Okay, say I know Jali, Mary Buraji.
Alum like Bojam. Teja. General Develop, Chalum Yay County. Oh, can it ye go below. Catch up Simon, dead. No did it on me and did it. Cow like Yaja, big only look at me. Yalu. Oh, through it. Mamma Usura. Yain the baby Anja. Yalu. And I know. Kalili left got Tonga for Tekio. Kuna Dilo. The Gabo Gajita, Dada Media, Kali in it. Pierre, you are equal. Through in shit through Pierre. Asia and South Biro. Through it. No Sabiro, Momaluk. Moja Maluk Biro. General Kanani. Raleigh will travel. Asia, Mimaria, Mubiro. Mango, the Eina, or the Lady Mulu. Shaji, no signature. Edima, Mimari, Aja, General Cedar, Modoka, Sabaya, Mount Air and Moody. Hello, Morozo, Shaji, General Gupia, Villa, Shaji. Panet, you don't know, General, I Madachani. Hello, do it. Amoya, Mimura, Usova. Hello, Nicono Kanani, you are that way. Oh, you are that Duriala, son of Laila. Oh, you have been back. Yaudo, Religion. Umbele, Tambong Yogo, Yaubari. Any Tambong Yogo, Yaum. Pay the Vega. Salad and Libabu. Mimi go, come on, Josan. Era, Yauka. Any cards in Luna. Like so. Cannot leave him to the cards in Luna. Ni. Janet Kanga Zenga, era of the watcher, like so. Machagima, Cat Sops in the Loo, Namjay, Sujari, Mimi, Gangi, Go and Juzan. He on it, Hale, Pacha, Lady, Suni, Imminent, Ronzia, Comedy, Genovina, Jones here, say, Cook share the way, the Chinsuni, Vivia. The Chinso in the Kamia Manila, Pigoni, Mooni, Labia. Kamiale, Moo like Dovia. Moore Sura, Ayada, she the Avia. Elo Biobio, do a dingo Cayenne, to go and Mulu Valley. Sharo, Shamaru, Yojamari, Jongu Jondan, Shaman. Any Jongle was an Otupian. Pamela Maui moved. A Madame Jane Sobiro, you're like Java. By yours in Chedeka. General Biogenaga. Eddie Wutua. General Galere Siga. Jushenga Galera, you gave. Mapipon and Babu. Eddie, a Quayele will soon look at it. Tagalea non kama, Wutu the hoop chip. We like somebody. Go Serena, be like summer. Yenny like summer. Just open them, when they are Yaja leave me. Conju, Chijava leave me. Any Sauka Yari, we go that way. You know, any Sau, Tega. Sad the Loma Johnny, dot. A second later set up, Township Biro. Yani Babi. Jane Mom, may don't know Babi. Yay. Sudele, a Muta Sabisu, Sabi Raymansu, the old tenant. Nasuya, Jonesia, Powagili, Allah Abba, among the Miaki, Sai, Yeraba, Jonesia, Machanda be Melly, Jetty, she, Gongshi, Dindere, Nizing, Kudu, Yadi, Serena Tabio, Dilogalim Yuribu, Limbede, Pilasin, Shadi, Shashama Alum, General, Karawat Yubari. Taro Kamiroga Pasaiku Muyamle On Saiku Muybiro Turu Chunjun Omion Josaba Siare Sabo Nasetai Nevari Satia Talunyaba Zil Sudawi Nigom Chobari